ဒါနာရောနေ2560ခုနှစ်ကောဇာတက္ကရာ1300ခုနှစ်ဆယ်ပြည့်နှစ်တကူလဆန်း6ရက်နေ့ရန်ကုန်တိုင်းစံရောင်မြို့နယ်အောင်ချမ်းသာရပ်ွက်တိမင်္ဂလာလံကံကြီးကျောင်းလိုက်ဓမ္မယုံတွင်ဆင်းကျင်းပါတိလို့အတိညာဦးရန်ဓမ္မသဘင်ခန္ဓာဝေဓမ္မစီရိလိုင်းကျူးစနစီဝါယီတာဝါ အမှန်နဲ့ဆက်ငါးမြင်းဆောင်ခွန်တော်များငါအေးနေခုကံထူတော်ခင်ခင်ဝေတာမောင်သူရိလင်းနှစ်ဆက်ဆောင်မြောက်ဝေနေအလူဓမ္မဒါနအမတဒါနအဖြစ်ဖြင့်ဟောကြားအပ်တော်နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းအကြောင်းတရားဒေသနာတော်ရှေဘောရတိကင်းရှင်နာမြတ်ဘုရား၏မဟာကရုဏာကိုအာယုံပြုကာတည်ကျူဖွဲ့ဆိုအပ်သော ဝန္ဒနာပနာမအာတိတကထာဝုယေစုပူဇော်ခြင်းဖြင့်ယင်းရိညဓမ္မသဘင်ခန္ဓာကိုစတင်ဖွင့်ကြရအောင်ယောဂပါဂောတိဟိပိယပမေယံကာလံကရုဏောတိတုကရာတိခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတတ္တသာ ယောနာထောဝိနိယယာစွာတတဝါဤချမ်းသာစီပါလောလာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဘုရားသည်ကမ္မဂောတိဟိပိဂရေကဝအေဒွဲ့တေချာတို့ဖြင့်တော်လဲအဘယ်မေယံဤတွင်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသော ကာလလေးအသင်ချေသိနေကွာရှိကြသောကာလပတ်လုံးလောကဤတရတတလောကဤအကျိုးစီးပွားအလုံးငါအတိတောကရာနိဥ္စာသက်ချေလက်အင်္ဂါမေတ္တာကြီးမှသမိတာလင်တထာဇနိဆွေညင်းဤဟုကျက်သီးထဝေ50အစုအလုံးခဲရသောမူလို့ကို ကရုဏာတော်ဘုရားဖြစ်ရည်တန်ကြိုးကိုအားထုတ်တော်မူရသည်ဖြစ်၍ခေရလက်ချင်းမြေလုံးအသက်ဆုံးတည်းရဲ့နှလုံးစေဝံကိုရောဤပြမန်းခြင်းသို့ကတောဝဒနာခြင်းမှာများစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏိကတ္တသတ္တဝါများယင်ဝေသားကဲ့သို့တဏှာရှိခင်မဟာကရုဏာရှင်ဖြစ်တော်မူသော တဏ္ဍာရတဝိနည်းအမြာစွာတတဝါဤချမ်းသာစီပါလောလာတောင်းတကုန်ပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖျားအားနမောယုတိပြောင်းပြောမှန်ကိုလျော့၍ကရောယောကျိုးရှိခိုးခြင်းသည်အတုဘဝတုစင်စင်မသိဖြစ်ပါစေတည်း နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းလို့ဆိုတာဒီနေရာမှာစကားနှစ်ခုရှိနိဗ္ဗာန်ဆိုတဲ့စကားနဲ့မျက်မှောက်ပြုခြင်းဆိုတဲ့စကားဘုရားဘာသာဝင်တွေရဲ့ပန်းတန်ဟာနိဗ္ဗာန်လို့ဆိုတာဘုရားဘာသာဝင်တိုင်းကြာဝနာဝရှိကြဘုရားနိဗ္ဗာန်အကြောင်းနဲ့ပတ်သက်ပြီးတော့ သမာဓိထားတဲ့ပုဂ္ဂိုလ်တွေရှိတယ်လို့နိဗ္ဗာန်ဆိုတာဘာလဲလို့မသိတဲ့ပုဂ္ဂိုလ်တွေလည်းကြောင်များစွာရှိတယ်။အများကနိဗ္ဗာန်နိဗ္ဗာန်နဲ့ပြောတာနဲ့နိဗ္ဗာန်လို့ပြောနေကြတဲ့ပုဂ္ဂိုလ်တွေရှိတယ်။နိဗ္ဗာန်ကိုဥတီကျထားပြီးဘုရားဘာသာဝင်တော်စင်တွေကုလိုကောင်းမှုပြုကြတယ်။ဣဒံဘေပုံညာနိဗ္ဗာန်သာပစ္စယောဟောတု အစင်နာရတင်ကြပေးထားတဲ့အတိုင်းနိဗ္ဗာန်ကိုဆုတောင်းရတယ်။သို့သောနိဗ္ဗာန်ဆိုတာဘာလဲလို့တချို့ကလည်းအကျမ်းများဖြင့်နိဗ္ဗာန်ကိုသိထားတယ်နိဗ္ဗာန်ဟာအိုခြင်းကင်းရာဖြစ်တယ်နာခြင်းကင်းရာဖြစ်တယ်သိခြင်းကင်းရာဖြစ်တယ်မဟုတ်ရဘူးမနာရဘူးမသိရဘူးလို့အဲ့လိုဆိုထားတဲ့အခါကျတော့
내가 뭐, 오야, 마나야, 마데야, 우스, 이노, 두, 아니, 두, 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 두,
ဘဝတဏ္ဍာကိုဝါကြဘဝအတွင်းမှာရှိနေမရှိတော့ဘူးဆိုလို့ရှင်တော့ဝါကြရှင်နေရတာကိုပဲပြောစရာကြီးလို့မြင်နေကြတယ်ဘဝတဏ္ဍာရှိနေလို့ရှင်ဘယ်ဘဝပဲရောက်ရောက်ရောက်ရဘဝဟာဒီတဏ္ဍမကင်းတဲ့ပုဂ္ဂိုလ်ကြီးကကိုယ်ဘဝလေးကိုကျင်းနေတာလူတွေကလည်းကိုယ်ဘဝလေးကိုကျင်းနေကြတာ အေးတရိစ္ဆာန်နေရာလေလူသူတို့ဘဝသူတို့ကျင်းနေကြတာမကျင်းတတ်ဘူးဆိုတဲ့အချိန်မှာအနောက်အနောက်အဆင်မပြေလို့ဒုက္ခရောက်တဲ့အချိန်လေးမှာကြီးတွားကြတယ်ဆံရဆံရဘဝမှာချမ်းသာဒုက္ခတွေရရှိနေကြတယ်ကြည်ကြက်တွေငက်တွေလည်းပြောနေကြတယ်သဘောရှိနော်တကယ်လေးဆိုလောင်ရင်လည်းလောင်ထားပေမဲ့တကောင်းကောင်းစိတ်လို့တော်လို့အော်လို့ပြောနေကြတယ်သဘောရှိ တကောင်းကောင်းကြီးစေကြခစားကြနဲ့ဘဝမှာဘဝရဲ့ဒုက္ခဆိုတာပြောစရာလေးတွေရှိကြတယ်ဘဝဘဝကိုအကြောင်းပြုပြီးတော့ရလာတဲ့ပီတိတို့ဒုက္ခတို့ဆိုတာဘဝမှာပြောစရာလေးတွေအဲဒီပြောစရာလေးတွေတွေးပြီးတော့ဘဝမှာပြောနေကြသေးတယ်အဲဒီလိုဘဝဆက်တိုင်းဖြစ်ပြီးတော့ပြောနေရတာကိုပဲကျင့်နဲ့နေတဲ့ဘဝတဏ္ဍာဆိုတာမကင်းသေးတဲ့ပုဂ္ဂိုလ်ကြီးက နိဗ္ဗာန်ချမ်းသာမိဂံမှာဘဝချုပ်ငိမ့်သွားတယ်ဘဝနိရောဓဘဝရဲ့ချုပ်ရဲ့အနိဗ္ဗာန်လို့ပြောလို့ရှိရင်လံကောင်းလံသွားတယ်ဒါပြည့်တော်ဆိုဖြစ်နေတာကိုကြိုက်တာဆိုဖြစ်နေတာကိုကြိုက်တော့မဖြစ်ရတော့ဘဝမှာချုပ်ငိမ့်သွားပြီဆိုလို့ရှိရင်ချုပ်ငိမ့်သွားရင်တို့ဘယ်သွားနေရမလို့သူကြီးကောင်းတွေ့နေအဲ့လိုတွေ့ကြည့်တော့ကြောက်လန့်ညာ ဒါကဘဝပေါ်မှာဆွဲလန်းနေတဲ့ပုဂ္ဂိုလ်တွေကဘဝငြိမ့်သွားမှာဘဝပြတ်သွားမှာဘဝချုပ်သွားမှာဆိုရင်ရတယ်အဲ့ဒီပုဂ္ဂိုလ်ပြောတယ်တစုရှိအေးအဲ့ဒါနဲ့ဆန်းကျင်ပေဘဝတဏ္ဍာရှိတယ်လို့ဝိဘဝတဏ္ဍာဝိဆိုတာဘဝဘဝကဘဝဝိဆိုတာမရှိတော့ဘဝမရှိတော့တာကိုကြိုက်တဲ့ပုဂ္ဂိုလ်မျိုးကရှိနေ အဲ့ဘဝမရှိရင်ပြီးရောသူ့ဘဝမရှိကြောင်းတရားကိုကျင့်ပြီးတော့မရှိတဲ့ဘဝမျိုးမဟုတ်ဘူးသူကဘဝတစ်ခုကချုပ်ငိမ့်သွားရင်နောက်ဘဝဆိုတာမရှိခြင်းဘူးလို့ပြောတဲ့ပုဂ္ဂိုလ်တွေလည်းရှိတာဘဝကိုယုံမုန်းပါပြီနောက်ဘဝဆိုတာမရှိခြင်းမဟုတ်မရှိခြင်းဘူးဆိုတာဘာလို့လဲဆိုရင်ဒီဘဝရဲ့ဒုက္ခဒုက္ခတွေတွေ့တော့နောက်ဘဝမျိုးရှင်မှုဆိုတဲ့ပုဂ္ဂိုလ် နောက်တစ်ခုကဘဝဆိုတာမရှိဘူးပြတ်နေတယ်သေသွားရင်ပြီးတာပဲလို့ဒီလိုယူဆတဲ့ပုဂ္ဂိုလ်တွေအုပ်စေတာတည်းရှိနေရှင်တွဲလာတဲ့တဏ္ဍာတစ်မျိုးကထူးထူးဆန်းဆန်းပဲဘဝမရှိတာကိုကြိုက်တာလေတဏ္ဍာလို့ခေါ်တယ်။နော်ဘဝမရှိတာကိုကြိုက်တာနိဗ္ဗာန်မဟုတ်သေးဘူးတဏ္ဍာလို့ခေါ်နေပြန်တယ်အဲ့ဒီမှာမရှိတာကြိုက်ပြန်တာသွား အဲ့တော့တွေ့တာမှုကမရှိတာကိုသွားတွေ့တာလေဘဝပြတ်သွားတာကိုသွားတွေ့တာနေပြန်တယ်အဲ့ဒါမျိုးကိုဝိဘဝတဏ္ဍာလဲရှိနေအောင်ပဲဝိဘဝတဏ္ဍာလဲရှိနေအောင်ပဲဆိုလို့ရှိရင်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်အောင်မဟုတ်သေးဘူးတဲ့ကာမတဏ္ဍာဆိုတာတော့ရိုးရလို့ပဲထားပါတော့လူဘဝရလာပြီဆိုလို့ရှိရင်မျက်စိနန္ဒာတရားကိုလို့ဆိုရ အင်္ဂါယတ္တိယအနာတိတ္တကြောင့်ထိုအင်္ဂါယတ္တိမှာပေါ်လာတဲ့ဒုဗ္ဗယံတတ္တယံကန္နဝရတယံဖုရဘယံလို့ဆိုတဲ့အစင်းတန်အနံ့ရတာအထီတွေ့ဒီအာယုန်တွေပေါ်မှာကျင့်နေတယ်အဲ့ဒီတဏှာတွေအာယုန်တွေပေါ်မှာတွေ့တန်းနေတဲ့ကာမတဏှာအဲ့ဒီတဏှာတွေဟာအလွန်ပြင်းထန်တဲ့ဆွမ်းအားရှိတယ်
보아고 우성비로 뒤성이다 허리때 나리베 대장은 예수비아라 더우리야 대사마 뒤때 나고 우디비요 도카 더우리여 리야 대사는거 뒤로 허라 그래도 내리 말해 보아고 시시라 보아 니티 보아고 성가라 대야로 대나고 왜 우디비로 뼈리시 네이바나 네이반 파리스가 네이바나 수는 사가자로 치 산지매네 표현하 네이바나 수는 법리고 니와나로 이로 남요대에 쾌비어 니수라 눈명도하라 와나수라 아드웨다다나 아드웨다다나리가 니 눈명도하마 네이반수라 시태 단요요는 레드웨니로 시인로 다 တဏှာရှိနေသေးတယ်ဗျတွေ့တာမှုရှိနေသေးတယ်ဗျဘယ်တွေ့တာမှုပဲဖြစ်ဖြစ်နိဗ္ဗာန်ဆိုတာမြောင်းနေတယ်ဗျဒါနာတယုံနိဗ္ဗာန်ဆိုတဲ့နာမည်ကလိဝါနဝါနသင်္ခါတာယတဏှာယဝါနလို့ဆိုတဲ့တဏှာမနိခန္တတာလွတ်ထွက်သွားလို့နိဗ္ဗာန်နာနိဗ္ဗာန်လို့ခေါ်တာတဲ့ဒါနိဗ္ဗာန်ဆိုတဲ့စကားလုံးမှာ အတွေ့အတာကနေလွတ်မြောက်သွားတဲ့နေရာလို့ဒီလိုကြီးညွှန်းတယ်။တရားမှုမရှိနိုင်တဲ့နေရာ။အဲ့တော့ရှေးဦးကမှတ်ရမှာဒုရိတွေအတွေ့အတာရှိနေသေးတဲ့နေရာနိဗ္ဗာန်မရောက်သေးဘူးဆိုတာမှတ်ထားပါဘူး။အတွေ့အတာကင်းကျက်သွားပြီဆိုရင်ဒုရိတွေနိဗ္ဗာန်ရောက်ပြီလို့။ဘယ်တချို့ကအဲ့လိုကြတော့ပြောကြနိုင်တယ်။ဒီတော့ဘယ်သူမှမတွေ့တော့ဘူး။ သာသမီတွေပေါ်လဲမတွေ့ဘူးပစ္စည်းလဲမတွေ့ဘူးအားလုံးဆုံးလွတ်သွားပြီဒီလိုပြောအောင်ပြောနိုင်တယ်တွေ့တာမှုဆိုတာတစ်ခုပြီးတစ်ခုလိုက်တွေ့နေတာနော်တွေ့သွားတယ်လို့မရှိဘူးသာသမီမရှိလို့သာမန်ရောင်စရာမရှိဘူးသမီးသာရောင်စရာမရှိဘူးဆိုတဲ့ပုံကတစ်ခုခုသွားပြီးတော့တန်ရောင်စရာရှိသေးတာ ရှိနေတယ်တခုမတွေ့ရရင်တခုသွားတွေ့တာပဲတဏှာရှိနေတဲ့ပုဂ္ဂိုလ်ကမတွေ့လို့မရတွေ့နေသေးတာနောက်ဆုံးဘယ်သူတွေ့တော့သူကိုကိုကိုပြန်တွေ့ကိုကိုကိုပြန်တွေ့အဓိကကတော့လူတွေကအတွေ့အတာဟာဘယ်ပေါ်မှာအားကြီးဆုံးလို့ဆိုလို့ရှိရင်ကိုကိုကိုပေါ်တွေ့တာအားကြီးဆုံးပဲအတ္တသမံပေမနတ္ထိတရားဝင်ပြန်ဆောင်ကြပါဟော ကိုယ့်ကိုယ်ကိုယ်မှာတွေ့တာလောက်တခြားတွေ့တာမှုကမရှိနိုင်ဘူးတဲ့ကိုယ့်ကိုယ်ကလောကမှာအဖြစ်ဆုံးပဲသာသမီဖြစ်တယ်လို့တခြားပစ္စည်းဖြစ်တယ်ဆိုတာကိုယ့်အတွက်ဖြစ်ကြတယ်ထင်ရတယ်သူ့အတွက်လို့ထင်တယ်မဟုတ်ကိုယ့်အတွက်ဘယ်လိုကိုယ့်အတွက်တော့လို့ဆို ဒီသားလေးသမီးဒီပစ္စည်းဒီဥစ္စာဒီပုဂ္ဂိုလ်နဲ့နေရာလို့ရှင်စိတ်ချမ်းသာတယ်အဲ့ဒီစိတ်ချမ်းသာမှုလေးကိုချစ်ခင်နေတာအဲ့ဒီစိတ်ချမ်းသာမှုကဘုရားရဲ့စိတ်ချမ်းသာမှုလို့ဆိုကိုယ့်ရဲ့စိတ်ချမ်းသာမှုသူတို့ရဲ့စိတ်ချမ်းသာမှုမဟုတ်ဘူးအေးကိုယ့်ရဲ့စိတ်ချမ်းသာမှုကိုနှောင့်ယှက်ဖြည့်ဆည်းလာပြီဆိုလို့ရှင်ဘယ်သူမှလက်မခံတော့ချစ်လာပါတယ်ဆိုတဲ့သားပဲအမွေပ
ဘာဖြစ်လို့လို့ဆိုကိုယ့်ရဲ့ကိုတန်ဖိုးထားတဲ့ကိုယ့်ရဲ့နေတမှုကျေနပ်မှုပြည့်စုံမှုလေးကိုပြည့်စုံအောင်လုပ်လို့မချင်နိုင်တော့တကယ်အနေနဲ့တရားကိုကြည့်မယ်ဆိုရင်လူတွေကကိုယ့်ကိုယ်ကိုချစ်ဆုံးဆိုတာဟုတ်တယ်နောက်ဆုံးဟာဒီအတွေ့အကြုံနိုင်နေဆိုတော့တော်တော်ဖြစ်သွားရင် တော့တာဘာအလိုက်အတွေ့အတာရှိနေတယ်တို့တော့တော့ဘာရဲ့အတွေ့အတာဒီအပင်ဆွဲချတော့မဖြစ်တော့ဘူးပစ္စည်းပေါ်တွေ့တာတို့လူပေါ်တွေ့တာတို့အပင်ဆွဲချနိုင်တော့အခုလူကြည့်လို့နိုင်တော့မဖြစ်တော့ဘူးအရှင်ရောက်သွားပြီလို့ပြောတယ်တကယ်ကဖြစ်သွားလို့ရှင်လဲအတွေ့အတာကရောချသွားတယ်တကယ်ကနဲ့တော့တာဘာထူးလို့လို့ဆိုလို့ရှိ
အတွေ့အကြုံဖြစ်တဲ့အခါမှာတက္ကရာကပုဂ္ဂိုလ်ကဆယ်ခါတစ်ခါဖြစ်ခဲ့တယ်။သောတာပန်ကကိုယ်ကတော့ရှင်တက္ကရာကတစ်ခါလောက်နှစ်ခါလောက်ဖြစ်ဖြစ်တဲ့အချိန်နဲ့တော့ဖြစ်တဲ့အချိန်နဲ့တော့လည်းဖြစ်တဲ့အချိန်နဲ့တော့လည်းသောတာပန်ရဲ့တဏှာနဲ့ တဂရဂံရဲ့တဏှာကအများကြီးရောကြပါဘူးသောတာပန်တဏှာကအရှိန်ကလေးရှိသေးတယ်တဂရဂံရဲ့တဏှာကြတော့အရှိန်ကုန်ရှိဒါကြောင့်အဓိစုပ္ပတ္တိယဖြစ်ခဲတယ်တဲ့ပရိယုဌာနမန္တတာဖြစ်လာလို့ရှင်တဲ့အားပြော့တယ်အရှိန်ရှိဒါပေါ်ပြဌာနတော့ အနာဂမ်ဖြစ်သွားရင်ကာမရာဂလို့ဖြာပါဒလို့ဆိုတဲ့ကာမရာဂဆိုတဲ့ကာမအတွယ်ကြီးမရှိတော့ဘူးလို့ဆိုရပါပဲလို့အနာဂမ်ပုဂ္ဂိုလ်ကဘယ်သွားတွယ်နေလို့ဆိုတော့သူရထားတဲ့ဇန်တရားတို့သူရထားတဲ့တရားတို့တရားများတွေကိုသွားတွယ်တယ်ကာမဘုံကိုမတွယ်ပေမဲ့ဘယ်သွားတွယ်လို့ဆိုဖြစ်မဘုံကိုသွားတွယ်တယ်ဟောအဘုံတွေကိုတော့သူမတွယ်တော့ဘူး ဒုက္ခနာကိုစွာတိသူစိတ်ထဲကိုထည့်ပြစင်းသားတော့တော့အတွေ့အတာမရှိတော့ဘူးသူတော့ဘယ်ပုံမှသူသဘောကျနေလို့ဆိုဇမဘုံသူသဘောကျနေတယ်ဒါကိုဘဝရာဂလို့ခေါ်တယ်ဥပါရာဂဟုတ်အရူပါရာဂအဲ့ဒါကိုပဲဘဝရာဂလို့ဒီလိုသုံးပြန်နောက်ဆုံးပဲတွေ့တာမှုကပဲညှောင်းသွားတော့ဆိုလို့ရှင် အတွေ့အတာဟာအင်းအာယုန်ဒီကာဂုံတွေတစ်ခုပေါ်မှာမတွေ့တော့ပါဘူးဘဝနဲ့မတွေ့တော့ဘူးဆိုလို့ရှင်။ဘာသွားတွေ့နေလို့ဆိုကိုရထားတဲ့တရားကိုသွားတွေ့နေတယ်။အဲ့ဒါကိုဓမ္မရာဂဓမ္မနန္တိလို့ခေါ်တယ်။တာယေဝဓမ္မရာဂိနတေတေဝဓမ္မရာဂိနတာယေဝဓမ္မနန္တိယ။စာထဲမှာဒီလိုဆိုထား။အဲ့ဒီဓမ္မရာဂ ကိုရထားတဲ့ဝိပဿနာဉာဏ်လေးအဲ့ဒီပုံမှာအတွေ့အတာလေးဖြစ်နေသေးတယ်မြတ်နှစ်သက်ခြင်းနှမှုတွေရှိနေသေးတယ်မြတ်ကာလပတ်လုံးအရတ္တမဲ့အရတ္တဖို့မဆက်ရောက်နိုင်ဘူးလို့ဒီလိုဟောတာအဲ့ဒီပုံမှာအတွေ့အတာလေးကျန်းနေသေးလို့ရှိရင်ဒါအနာဂတ်ဘဝနဲ့ပြီးသွားတယ်ရန်တာကြည့်အောင်ဖြစ်ဘူးလို့ဟော အဲ့ဒီဓမ္မပေါ်မှာတွေ့တဲ့အရာကအာလုံးတွေ့တာမှုအာလုံးကိုလုံးဝဆုံးလွတ်နိုင်ပြီဆိုတဲ့အခါကျတော့မှလုံးဝလွတ်သွားဘူးလို့ပြောအဲ့ဒီလိုလုံးဝလွတ်သွားပြီဆိုတဲ့အခါကျတော့အတွေ့အတွေ့တာလွတ်ချင်းနေတယ်ဘဝက၄ယောက်ချင်းပဲအတွေ့တာရှိနေချင်းနေဘဝ၌ရှိနေချင်းပဲလို့ဒီလိုမှ အဲ့တော့နိဗ္ဗာန်ဆိုတာအတွေ့အတာကလုံးဝလွတ်သွားတာနိဗ္ဗာန်လို့ခေါ်တော့ဒါကတခုမှတ်စရာပေါ့နောက်သူတို့သုတ္တံပါဠိတော်ဒီမှာမြတ်စွာဘုရားခန္တီပရမန္တဘောတိရိခာနိဗ္ဗာန်ံပရမံဝရန္တိဘုရားနိဗ္ဗာန်ကိုအမြဲဆုံးလို့အစဉ်အမြဲဆုံးပန်းတိုင်အနေနဲ့ဒီလိုခေါ်တာရှင် နောက်တစ်ခုကနိဗ္ဗာန်ံပရမံဒုက္ခသို့ဘောနိဗ္ဗာန်ံပရမဒုက္ခချမ်းသာနေတဲ့ဟာနိဗ္ဗာန်အကောင်းဆုံးပဲလို့လူလောကလူတွေအားလည်းချမ်းသာဆိုလို့ရှိရင်သဘောကျတယ်လေအဲ့တော့နိဗ္ဗာန်ချမ်းသာကိုဘာနဲ့တွေးလို့ဆိုလို့ရှိရင်မျက်စိကမြင်ရတဲ့အာယုံလေးပုံမှန်ခြေနဲ့နေတဲ့ချမ်းသာနားကကြားရတဲ့အသံလေးပုံမှန်ခြေနဲ့နေတဲ့ချမ်းသာ နှာခေါင်းကနမ်းရှည်ရတဲ့အနအရတာခံရတဲ့အရတာခန္ဓာကိုယ်အထိတွေ့ခံစိတ်ထဲမှာကြံနေစိတ်ကူးပြီးတော့ဖြစ်ပေါ်လာတဲ့အရတာအဲ့ဒီအရတာလေးစိတ်ထဲမှာဖြစ်ပေါ်လာတဲ့အတွေးတွေအဲ့ဒါတွေကြည့်ပြီးတော့ဖြစ်ပေါ်လာတဲ့ဒုက္ခသောမနတ္တလို့ဆိုတဲ့ချမ်းသာမှုဝမ်းသာမှုလေးတွေအဲ့ဒီချမ်းသာနဲ့နိဗ္ဗာန်ချမ်းသာကိုသွားပြီးတော့နှိုင်းရှင်ကြည့် ချမ်းသာဆိုလို့ရှိရင်ဒီလိုချမ်းသာမျိုးနေမှာပဲလို့ပဲကိုရတာနဲ့သွားပြီးတော့နှိုင်းရှင်ပြီးတော့ကြည့်တတ်နေတယ်အဲ့လိုနှိုင်းရှင်ကြည့်လိုက်လို့ရှိရင်နိဗ္ဗာန်ချမ်းသာမှုကိုဟာ
ကောင်းကောင်းအာယုတွေကိုရရှိလာတဲ့ချမ်းသာဒုက္ခနဲ့ဓာတ်တူထားပြီးတော့စဉ်းစားလာလို့ရှိရင်ကောင်းကောင်းအာယုဆိုတဲ့ချမ်းသာဒုက္ခအတွေ့နဲ့နှစ်သက်တာအဲ့တော့နိဗ္ဗာန်ချမ်းသာလို့လည်းပဲအဲ့လိုအတွေ့နဲ့တွေ့ပြီးတော့ချမ်းသာတယ်လို့ဒီလိုခံစားရမဲ့ချမ်းသာသဘောမျိုးသွားပြီးတော့တွေ့ပြီးမှတွေ့ပြီးနိုင်တယ်ပေါ့ဒါကတော့တဏှာလောဘမကင်းသေးတဲ့ပုဂ္ဂိုလ်ကဒီလိုပဲနေမကင်း
အဲ့တော့နိဗ္ဗာန်ဆိုတာလူတွေကနိဗ္ဗာန်နိဗ္ဗာန်နဲ့ပြောတယ်နိဗ္ဗာန်ရဲ့အရည်သွေးလေးတွေကိုပြီးတော့မှသံဃာကျမ်းကမပြောထားတော့ဆိုဒါကအခြေခံအဖြစ်နားလည်ထားဖို့ရပါနိဗ္ဗာန်နံပါတ်လောကုတ္တရသင်္ခါကံနိဗ္ဗာန်ဆိုတာလောကရဲ့အထက်မှာရှိတယ်အထက်ဆိုတာလောကနဲ့ဆက်ဆက်ပြီးတော့မနေဘူးလောကကိုနှောင်ပြောင်းသွားတယ်လို့ဒီလိုပြောတာလောကထဲမှာမရှိဘူးဒါဖြင့်လောကဆိုတာဘာလို့ပြောတာတော့ဆိုခန္ဓာတို့အာယတနတို့ဓာတ်တို့ဒီဟာတွေကိုဒါလောကလို့ခေါ်တယ်ပေါ့အဲ့ဒီလောကတွေနဲ့ဆက်ဆက်မသွားဘူးခန္ဓာဆိုတဲ့လောကနဲ့ဆက်ဆက်မသွားဘူးတနည်းအားဖြင့်လောကီတရားတွေရဲ့အထက်လောကီတရားတွေနဲ့တာလောင်သွားတဲ့အညာတို့နောကုတ်တရားလောကကိုလွန်မြောက်သွားမှတတိယဖြင့်ဥပါဒဏ်နဲ့ခန္ဓာလို့ဆိုရင်လောကကိုလွန်မြောက်သွားတယ်အဲ့ဒီလွန်မြောက်သွားတဲ့အဆင့်မှရှိတယ်လို့ပြောတာဆိုတော့လူတွေနေ့စဉ်တွေ့ကြုံခံစားနေရတဲ့ရရှိနေကြတဲ့ကိုယ်တွေ့သိရှိနေကြတဲ့ဘာဖြစ်ယုံနာတို့မှသင်္ခါရတွေနဲ့လွတ်ထွက်နေတယ်ဆိုတဲ့အဓိပ္ပာယ်ပြောလောကုတ္တရာသင်္ခါရသတုမေကညာနေနသစ္စိကန္တပါနိဗ္ဗာန်ကိုသိနိုင်တာဘာနဲ့သိနိုင်လို့ဆိုမဲ့ညာ၄ပါးနဲ့မှသိနိုင်တယ်လို့သူပြောပဂတိမျက်စိနဲ့နိဗ္ဗာန်ကိုမြင်လို့မရဘူးတာမဉာဏ်ကလေးနဲ့လည်းနိဗ္ဗာန်ကိုမြင်လို့မရဘူးလို့ဆိုနိဗ္ဗာန်ကိုမျက်မှောက်ပြုတယ်ဆိုတာမျက်မှောက်ပြုတယ်ဆိုတာကိုယ်တွေ့သိတာကိုပြောတာနော်ကိုယ့်ရဲ့မျက်စိအောက်ဆိုတဲ့သဘောမျိုးမျက်စိဆိုတဲ့အထက်မှာမြဲမောင်းပြုတယ်ဆိုတဲ့အဓိပ္ပာယ်ကကိုယ်တိုင်မြင်တယ်ကိုယ်တိုင်ကြားတယ်ကိုယ်တိုင်အနံ့ရတယ်ဒီမှာမျိုးကိုမြဲမောင်းလို့ခေါ်ကိုယ်တွေ့သိတာအဲ့တော့နိဗ္ဗာန်ကိုမြဲမောင်းပြုနိုင်တာဉာဏ်နဲ့ပါမြဲမောင်းပြုနိုင်တာမျက်စိနာနာလျာကိုဆိုတာတာမန်စိတ်တွေနဲ့မြဲမောင်းပြုလို့မရဘူးမသိနိုင်ဘူးလို့ဆိုအဲ့တော့နိဗ္ဗာန်ကိုလည်းနားမမိဘူးပေါ့နိဗ္ဗာန်ကိုမျက်စိနဲ့ကြည့်လို့မရဘူးလို့ဒီလိုပြောတာဉာဏ်ဆိုတဲ့နေရာမှာလည်းပဲတာမဉာဏ်နဲ့နိဗ္ဗာန်ကိုမျက်မှောင်ပြုနိုင်ဘူး။ဒါကြောင့်မို့သတုမေဃဉာဏ်ဏသစ္စိကတ္တမှာမဉာဏ်၄ပါးထဲမှာမျက်မှောင်ပြုနိုင်တယ်။မေဃဖလာဏမာရမဏဘူတံမေစိတ်ဖူစိတ်တွေရဲ့အာယုံဖြစ်တယ်။မေစိတ်ဖူစိတ်ကစိတ်မှန်လို့ရှိရင်အာယုံနဲ့ကင်းပြီးမဖြစ်ဘူးဆိုတာဘုန်းကြီးတို့အချိန်ကြီးပြောခဲ့ပြီလားနော်စိတ်ဆိုတဲ့သဘောဟာအာယုန်နဲ့ခင်းပြီးတော့ဖြစ်တာမရှိဘူးအဲ့တော့ message ဖြိုစိတ်တွေကဘာအာယုန်နဲ့ဖြစ်တာလို့ဆိုအဲ့ဒီနိဗ္ဗာန်အာယုန်နဲ့ဖြစ်တယ်ဆိုနိဗ္ဗာန်ဆိုတာအာယုန်အနေနဲ့တော့ရှိနေတယ်ဟော message ဖြိုစိတ်တွေရဲ့အာယုန်အနေနဲ့ရှိနိဗ္ဗာန်ဆိုတဲ့အာယုန်မရှိဘူး object မရှိဘူးဆိုရင်နိဗ္ဗာန် message ဖြိုစိတ်ကမဖြစ်နိုင်ဘူးသွားလို့သက္ကုဝိညာဉ်စိတ်ကလေးကဘယ်အာယုန်ထဲမှာဖြစ်တာလို့ဆိုရူပါယုန်နဲ့တွေ့မှာဖြစ်တယ်။သောတာဝိညာဉ်စိတ်လေးကတတ္တာယုန်ဆိုတဲ့အတန်နဲ့ဆုံမှာဖြစ်တယ်။ခန္ဓာဝိညာဉ်စိတ်လေးကအနတ်ဆိုတဲ့ခန္ဓာယုန်နဲ့ဆုံမှာ။ဇီဝဝိညာဉ်စိတ်လေးကအရတာဆိုတဲ့ရတာယုန်နဲ့ဆုံမှာ။ကာယဝိညာဉ်စိတ်လေးကဟုတ်တဲ့ဘာယုန်လို့ဆိုတဲ့အထီးတွေ့နဲ့ဆုံမှာအာယုန်နဲ့ဆုံမှာ။မနောဝိညာဉ်ဆိုတဲ့စိတ်လေးကလည်းဓမ္မဆိုတဲ့ကျန်တဲ့အာယုန်နေနဲ့စုံစည်းမှဖြစ်တယ်လို့ဒီလိုပြောတယ်။အဲ့ဒီဓမ္မဆိုတဲ့အထက်မှာနိဗ္ဗာန်ဆိုတာပါပေါ့။မနောဝိညာဉ်စိတ်တွေမှာလည်းမက်ဆေ့ဖူစိတ်တွေပါ။အဲ့ဒီမက်ဆေ့ဖူစိတ်ဆိုတဲ့ဒီစိတ်တွေကတာမန်နဲ့ရလာတာမဟုတ်ဘူးဝိပဿနာချင်းစဉ်ချင်းပြီးတော့မှဝိပဿနာချင်းစဉ်ရဲ့စွမ်းအားနဲ့မျက်မှောက်ပြုလာတဲ့သူတို့ကိုယ်တိုင်ကလည်းဝိပဿနာစွမ်းအားကြောင့်ပေါ်လာတဲ့စိတ်တွေတဲ့။ပင်ကိုစိတ်တွေမဟုတ်ဘူးလို့ဒီလိုပြောမွေးရပါစိတ်တွေမဟုတ်ဘူး
စိတ်ကိုအာယုန်နဲ့လင်းကျင်ပြီးတော့ယူလိုက်တဲ့အခါကျတော့မှစိတ်ဟာပို့ပြီးတော့တန်ရှင်းလာတယ်ချိန်လင်းလာတယ်ဖြူရှင်းလာတယ်အဲ့လိုဖြူရှင်းလာတဲ့အခါအတိညာတွေကလည်းတောက်ပါလာတယ်တရားစွမ်းအားတွေပညာစွမ်းအားတွေဝိရိယစွမ်းအားတွေတမာတိစွမ်းအားတွေအဲ့ဒီစွမ်းအားတွေထက်လာတဲ့စိတ်ဝိပဿနာဉာဏ်နဲ့တက်လာပြီးနောက်ဆုံးကျတော့မှမဆိတ်ဖို့စိတ်ဆိုတာပေါ်လာ ဝိပဿနာကျင့်စဉ်နဲ့ကျင့်လို့မှအဲ့ဒီမဆိတ်ဖို့စိတ်ဆိုတာပေါ်လာတယ်။အဲ့တော့နိဗ္ဗာန်ကိုမြင်ရင်လို့ရှိရင်မဆိတ်ဖို့စိတ်ပေါ်မှပဲနိဗ္ဗာန်ကိုမျက်မှောက်ပြုလို့ရမယ်။ဒီရင်အချိန်တွေကြတော့မှန်းဆပြီးတော့ကြည့်ကြ။အဲ့တော့မှန်းဆဖို့ကြည့်ပြီးတော့နိဗ္ဗာန်ရဲ့ပတ်သက်ပြီးတော့အငြင်းပွားနေစရာဘာမှမလိုဘူး။အဲနိဗ္ဗာန်ရဲ့ပတ်သက်လာလို့ရှိရင် ကဘာမှာနိဗ္ဗာန်အကြောင်းရေးတဲ့စာအုပ်တွေအများကြီးပဲအဲ့ဒီနိဗ္ဗာန်အကြောင်းရေးတဲ့လူတွေကနိဗ္ဗာန်နဲ့ပတ်သက်တဲ့စာအုပ်တွေဟောထားတဲ့တရားတွေဖတ်ပြီးတော့ကိုယ်အတွေးတွေနဲ့ပေါင်းစပ်ပြီးတော့ရေးနေကြတာပြီပဲရတဲ့လူကရေးရမဟုတ်ဘူးအတွေးတွေနဲ့ရှောက်ပြီးတော့ပြောနေတယ်ဆိုတော့အမှန်တရားဖြစ်နိုင်မှာမလားမဖြစ်နိုင်ပဲနဲ့သူပြောတာမှန်တယ်ငါပြောတာမှန်တယ်ဆိုပြီးတော့နိဗ
ဒီနိဗ္ဗာန်ရဲ့အရသာဟာသူပြောလူပြောပဲရှေ့အောင်မှာပဲသူပြောတာလည်းပြေဆုံးမှာမဟုတ်ဘူးကိုယ်တိုင်တွေ့တဲ့အခါမှလာတဲ့နိဗ္ဗာန်ရဲ့အရသာဆိုတာနိဗ္ဗာန်ရဲ့အကြောင်းကိုသိနိုင်မှာဖြစ်တယ်ဒါကြောင့်ဝိနိဗ္ဗာန်ရဲ့ပတ်သက်ပြီးတော့ control ပါစီဆိုတော့အငြင်းပွားမှုကမဖြစ်တဲ့ဘူးဟောညမမြမလေးစားပြီးဆရာမနိဗ္ဗာန်ရဲ့ပတ်သက်ပြီးအငြင်းပွားပြီးစားပြီးရှုတော့ကနေပြီးတော့ညနေကျတာသူရေးတဲ့နိဗ္ဗာန်ဟုတ်တယ်ငါရေးတဲ့နိဗ္ဗာန်ဟုတ်တယ်သူဟောတာမှန်တယ်ငါဟောတာမှန်တယ်တက်တဲ့အချိန်ဖြုံးနေတာမျှတာဖြစ်နိဗ္ဗာန်ကိုသိချင်လို့ရှိရင်မဉ္ဇဉ်ဖွဉ္ဉံရအောင်ကြိုးစားဖို့ပဲရှိတယ်ဟောတယ်မဟုတ်လားအဲ့တော့အဲ
ဒါပဲရှိတာအဲ့တော့နိဗ္ဗာန်ဆိုတဲ့အကြောင်းကဘယ်တွေ့တာတွေလုံးဝလွတ်သွားမှနိဗ္ဗာန်ဆိုတာတွေ့ရမှာနော်အဲ့ဒီတွေ့တာတွေလွတ်သွားဖို့နိဗ္ဗာန်သွားတဲ့လမ်းကြောင်းကိုရက်စော်ပြခင်းပြတာအဲ့ဒီလမ်းကြောင်းကနေလျှောက်ပြီးတော့သွားကြည့်သွားကြည့်မှသူနိဗ္ဗာန်ကိုနိဗ္ဗာန်ဒီလိုပြောအဲ့လိုမဟုတ်ဘဲနဲ့ နိဗ္ဗာန်နဲ့ပရမန္တုခံနိဗ္ဗာန်ဆိုတာချမ်းသာတဲ့အထဲမှာအကောင်းဆုံးချမ်းသာရင်အဲ့ဒီချမ်းသာနိဗ္ဗာန်မှာမအိုရာဘူးတဲ့မနာရဘူးတဲ့မသေးရဘူးတဲ့ဟန်ကြလိုက်တာပေါ့အဲ့ဒီမှာငါအမြဲတမ်းနေရမယ်ဆိုရင်အတွေးတွေနဲ့တွေးလို့ရှိရင်တော့နိဗ္ဗာန်ဟာလူကျင်တဲ့ဘဝတဏ္ဍာနဲ့သွားဆက်ပြီးတော့ကြိုက်နေတဲ့သဘောများတာဖြစ်မှာပဲလူတွေနားထဲမှာချမ်းသာဆိုလို့ရှိရင်သဘောချတယ
ဒါတော့ခန္ဓာရမရှိဘူးအဲ့တော့နိဗ္ဗာန်ရဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတဲ့တရားတော်တွေလည်းရှိတယ်ဥဒ္ဒံပါဠိတော်မှာရှိတယ်ဣတိယောပါဠိတော်မှာရှိတယ်အဲ့ဒီကနေထုံးထုတ်ပြီးတော့မာသီဆရာကြီးဟောထားတဲ့နိဗ္ဗာန်ပရိသတ်ယုတ်ကထာဆိုတာလည်းရှိတယ်ဒိဋ္ဌိဆရာတော်ကြီးရဲ့အစာပေးအခြေခံပြီးတော့ မြတ်မောပြုတ်သွားတဲ့ဆရာတော်လည်းရှိကြရှိကောင်းရှိမယ်เนาะများသောအားဖြင့်အစာပေရေးရအနေတွေးပြီးတော့ရေးတာကပုံများတော့ဆရာရှိတယ်အဲ့ဒီအချိန်မှာကိုယ်တွေးနဲ့ကိုယ်အေးနဲ့ဒီလိုရေးနေတဲ့အချိန်မှာသွားပြီးတော့ဘုရင့်နိဗ္ဗာန်ကမှန်တယ်ပဲဝါနိဗ္ဗာန်ကမှားတယ်လို့ပြောနေလို့ရှိရင်တော့အချိန်ဖြိုးရမယ်ရောက်မှာပဲအဲ့တော့တခုမှတ်ဖို့ရတာတော့ နိဗ္ဗာန်ဆိုတဲ့စကားလုံးကိုကြည့်ပြီးတော့နိဗ္ဗာန်ရဲ့အနိစ္စတာဘက်ကိုကြည့်နိဗ္ဗာန်ဆိုတာလောကုတ္တရာတရားဖြစ်တယ်လောကုတ္တရာတရားဖြစ်တယ်ဆိုတော့လောကနဲ့မဆက်ဆက်ဘူးဆိုတဲ့အတိအကျကိုတခုမှနောက်တစ်ခုကနိဗ္ဗာန်ကိုမျက်မှောက်ပြုတာမဲ့ညာနဲ့မှမျက်မှောက်ပြုနိုင်တယ်မဲ့ညာ၄ပါးနဲ့မှမျက်မှောက်ပြုလို့ရတယ်နိဗ္ဗာန်ကမဆိတ်ဖို့စိတ်တို့ရဲ့အာယုံဖြစ်တယ် Mega Plana Maramana Buddha
Elu mesin kusiri ayo pibiro bayo leban koro wana tingkandaya tenaya lekandata wana lu temuane dewaru sesa biro bidade pawade ku pawari ha piama doang dewane dewa sesa bide etue dan sure tenaga di lutuara u leban lu kore lu tari garo ejami mata mabo no ejami mata biro เกราเนี่ยเล่นน่ะเป็นมาชื่อเลยเล่นน่ะเป็นมาชื่อเป็นมาชื่อมาแล้วไม่ดีเพิ่นน่ะตองมากหาตั้วปะเปลี่ยนจ้ะเออเล่นน่ะเป็นมาชื่อเลยเลยสรุปเมโกเนี่ยชื่อชื่อเลยสรุปရှင်เนาะแล้วสอบยาฮอดาได้ตุ๊ดตันตะคู่เนี่ยชื่อเลยสรุปရှင်เล่นน่ะสรุป กุฏันนามาเวชื่อเลยรูปเดียวกูเนี่ยสั่นเลยรูปเดียวเป็ดตุ๊ดตันนั้นสรุปรอหิตตะตะตุ๊ดตันเยสอบยากอิมัตตะเมยีวะภามัตติภามัตติสรตะลันลောက်ชื่อเลยขันธ์กูกุฏะลันเนี่ยกูนันเนี่ยกูเวดูกูเลยอ่ะแหละตุ๊ดลันนี่เนี่ยดูตะลันไม่ชื่อหรอกดูตัวนี้อ่ะแหละตุ๊ดลันเนี่ยดูตะลันไม่ชื่อหรอกเอาล่ะเออแล้วตัวไม่เย็นเนี่ยโอ ตัวมันเย็นเนี่ยโอ้เมียตะลันไม่ชื่อกูผีไปเลยสุดตัวจั่วกันเนี่ยจั่วตองเนี่ยเว้ยเซ็งกันเนี่ยเซ็งตองเนี่ยเนาะจั่วกันเนี่ยโชกูแกโดนเลยตุ๊เจ้ตุ๊จองกงเจ้ตัวอ่ะเออตุ๊ก็ပြောเลยตะถวาเราเจ้ตัวเลยเมียนกองมาตะถวาไม่ใช่แต่บะรู้ตะถวาเจ้มาหรอกตุ๊แลเนี่ยตุ๊ฝ่ายเนาะตะถวาเออตุ๊ก็เนี่ยตุ๊ပြောมาพอ เออกูไดนดาเนี่ยกูลูเบี้ยขันธ์กูอ่ะตะลาเราชื่ออิมัตตะเมยีวะภามะมัตติกณีวะริภริขันธ์กูเเละมาตะมะเนกิตะติญญีปัญญาชื่อเสร็จชื่อเเละภริขันธ์กูเเละมาเเละโลกินสปัญญาเปมิโลกะกูเเละมาเปียชื่อเเละรู้เปียวเเละ โลกะตมุริยะโลกะผิดจองเตียชื่อเเละรู้เปียวเเละโลกะนิโรธะกามินิปฏิปทาสโลกะช่วยะตัวยอกยาผิดเเละอัจฉินชื่อเเละสรังกูเเละเปียวเเละสอริขันธ์กูเเละมาทิสสะ4บาชื่อเเละรู้เปียวเเละสอริขันธ์กูเเละมาทิสสะ4บาชื่อเเละรู้เปียวน่ะเเละสัตว์ปิ๊ดเเละเปียวเเละสะอัจฉะอเปญมาตั้วชายามาหมอบุปมาตะกาเเละชื่อเเละเตียชาเเละมาตุ่ยะเเละ กูมาด้วยเลยสอทีเดียวนี่ก็กุฏันนํามาผิดไหนได้เตียรี่หมดตัวนิพพานสรว่าผิดเตียไม่ถูกสรเนาะดีอ่ะผิดเตียရှင်อผิดดีရှင်ฉุชิตออกมาเอ้าเจ้าหมดนิพพานน่ะเป็นว่าชื่อโสกูมาเว้ยชื่อเลยไอ้นี่ตุฏฐานอย่าเปล่ามาရှင်เปล่าเลยอ่ะเอ้ยตะชู่เทศนานี่มาเปล่าเลยนิพพานน่ะพี่ ขันธปฏิปัฏฐะมีว่าขันธะเนี่ยสัตว์ภิโรนิพพานก็ပြောว่าเลยขันธะเนี่ยสัตว์ภิโรมันนิพพานก็ပြောลงอย่างเลยพอนี่ทุกขันธะนี่แหละมาเมษันสรว่ากุขันธะแหละมากูชื่อเลยสรแกดาวชื่อญาณบรู้ชื่อมรู้ที่ตะกาของสรนี่ตะชาปุคคุรีตาทายัสสะเปียบวชเนี่ยเปล่าจริงอ่ะ ยศวิญญาณ26นี่มาพระอาจารย์เราตรัสถึงตอนเช้านี่มาพระอาจารย์พระองค์เนี่ยบริเวณอ้อมมาอรัตตมัญญันตมิตัญญันโนอยู่ยาพี่แล้วพระอาจารย์ตรัสเออไอ้เฉยมันยศวิญญาณอรัตตมัญญันยาตรัสเลยสรยศวิญญาณไอ้เฉยมันอรัตตมัญญันเนี่ยอายุขึ้นได้ 4 วันก็เลยตุยาได้เลยเปล่า เออญัสสัมภิยาไอ้เฉยมันยาได้นิพพานกูบาลีบาลูขอรู้สุกิริตานิพพานกิริตาริงิ้งก่อนวาทนิยังก็ปาละได้วาทนานี้เนี่ยวาทอกิริตาริโหอรัตตมัยเนี่ยอัจฉิมแม่ที่อ๋อเปรไรนี่ด้วยจ้ะกิริตาริงิ้งก่อนไอ้นี่กิริตานิโรธะสรเนี่ยนิพพานญัสสัมภิยาตั้งนำมาဖြစ်တာ บริเวณนี้มาဖြစ်တာမဟုတ်ဘူးပတ်ဝန်းကျင်မှာဖြစ်တာမဟုတ်ဘူးဘယ်မှာဖြစ်တာနော်လက်ဆောင်ပြာတဏ္ဍာမှာငြိမ့်နေဆိုတာဘယ်မှာငြိမ့်တာဒါဖြင့်မငြိမ့်ခင်ကကိလေသာတွေဖြစ်တယ်ဆိုတာဘုသူတဏ္ဍာမှာဖြစ်တာ
ဒီကနေ့မှာဖြစ်တာငြိမ်းသွားတယ်ဆိုအဲ့ဒီငြိမ်းတာလည်းပဲအဲ့ဒီမှာပဲဖြစ်တယ်လို့ဒီလိုပြောရတာပေါ့ကုက္ခန္ဓာကိုယ်မှာပဲအဲ့ဒါကိုပဲကိလေသာပြိဋိဘာနာလို့စာပေကပြောတာညာတော့ကိလေသာတွေငြိမ်းသွားတယ်သို့တော့ကိလေသာတွေငြိမ်းသွားပြီမဲ့လို့ကိလေသာတွေနဲ့ကံတွေနဲ့ပူးပေါင်းပြီးတော့ထုတ်လုပ်လိုက်တဲ့ဥပါဒနဲ့ခန္ဓာဆိုရယ်အကျိုးဆက်ကြီးကတော့ကျန်နေသေးတယ်လေ ကျိုးဆက်ချင်းချမ်းနေတယ်အဲ့ဒီငြိမ်းသွားတဲ့အချိန်မှာအဲ့ဒါကိုစာပေကရသော်ဘုရားဗောဓိပင်မှာရတဲ့နိဗ္ဗာန်ကိုတဥပါရိတေတာနိဗ္ဗာန်လို့ခေါ်တယ်တဥပါရိတေတာဥပါရိဆိုတာကံတို့ကိလေသာတို့ကနေထုတ်လုပ်ထားတဲ့အကျိုးတရားသေတာဆိုတာကျမ်းနေတာရသော်ဘုရားရဲ့ခန္ဓာကိုယ်စဉ်းစားကြည့်လိုက် အတွေ့အတာစတဲ့ကိလေသာတွေကငြိမ့်သွားတာထိုကိလေသာတွေနဲ့ကံတွေနဲ့အတိတ်ကထုတ်လုပ်ပေးထားတဲ့ဝိပ္ပတိကံစားရုပ်တွေဒါကြီးကျမ်းနေဘူးလားကျမ်းနေတယ်ငြိမ့်သွားတာကအတွေ့အတာပဲငြိမ့်သွားတယ်ရှင်ယန္တာဖြစ်သွားပြီဆိုလို့ရှိရင်ရာထဝေရာထဝေယံများလို့ယန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာ ဒါကကုံသွားတယ်ဒေါသကုံသွားတယ်မောဟကုံသွားတယ်အဓိကအဖြစ်ကိလေသာတွေကုံသွားတယ်သို့သောရသော်ဘုရားမှာကံရဲ့အကျိုးဆက်ဖြစ်တဲ့ရုပ်ခန္ဓာကိုယ်ကြီးလည်းရှိသေးတယ်ကံရဲ့အကျိုးတရားဖြစ်တဲ့ဝိပ္ပတ္တိလည်းရှိသေးတယ်စိတ်တွေလည်းရှိသေးတယ်အာယုံ၅ပါးကိုခံစားဖို့ဆိုတဲ့မျက်စိနာနာနေရာကိုယ်တွေရောမရှိဘူးလားရှိတယ်အဲ့တော့မျက်စိကလည်းအဲ့ဒီရှိနေသည့်အတွက်ကြောင့် ကောင်းတာလည်းမြင်တာပဲဆိုးတာလည်းမြင်တာပဲနားရှိနေသည့်အတွက်ကြောင့်ကောင်းတဲ့အတန်းလည်းကြားတာပဲနှာခေါင်းရှိနေသည့်အတွက်ကြောင့်ကောင်းတဲ့မကောင်းတဲ့အနံ့နံတာပဲရှာရှိနေသည့်အတွက်ကြောင့်ကောင်းတဲ့ရတာမကောင်းတဲ့ရတာသိနေသေးတာပဲခန္ဓာရုပ်ခန္ဓာကိုယ်ကြီးခန္ဓာကိုယ်ကြီးကာယကြီးရှိနေသည့်အတွက်ကြောင့်အထီးတွေ့ကိုလည်းသိနေသေးတာပဲဝိပ္ပစိတ်တွေရှိနေခြင်းကြောင့်စိတ်တွေ ရသော်ဘုရားတဏ္ဍာမှာဝိပ္ပစိတ်တွေတို့ကရိယာစိတ်တွေတို့ဒါတွေရှိနေသေးသည့်အတွက်ကြောင့်သိစရာအာယုန်တွေကိုလည်းသိနေသေးတာပဲစကုဝိညာဉ်စိတ်တွေဖြစ်တယ်ဘုရားတဏ္ဍာမှာသောတာဝိညာဉ်စိတ်တွေဖြစ်တယ်ကာနဝိညာဉ်စိတ်တွေဖြစ်တယ်မဖြစ်ဘူးလားဖြစ်ပါဘူးဘုရားအေးအဲ့လိုခံစားမှုတွေကလည်းရှိနေသေးတာပဲရသော်ဘုရားတဏ္ဍာမှာခံစားမှုတွေရှိကောင်းတာဆိုရင်ကောင်းတဲ့ခံစားမှု သွားပြီးတော့မြတ်စွာဘုရားတို့ယဟန္တာတို့ကတိတုံးကြီးလို့ဖြစ်သွားတာမဟုတ်ဘူးနော်။ကောင်းရင်ကောင်းတယ်လို့သိတယ်။မကောင်းရင်မကောင်းဘူးလို့သိတယ်။မသိတော့အောင်ဖြစ်သွားတာမျိုးမဟုတ်ဘူး။တက္ကပညာသုံးပါးမြတ်စွာဘုရားကအိဏ္ဍသာလဆိုတဲ့လိုင်ကူထဲမှာနင်းသုံးနေတယ်။အဲ့ဒီလိုတင်းသုံးနေတဲ့အခါကျတော့လူရောက်လာတော့ဆိုလို့ရှိရင်ပိဿတိခဏနာအဆောင်လေးပိုက်ပြီးတော့ရောက်လာ ဖရာရဲ့အနိပါးမှာခလန်းလန်းကဖရာကြောက်တဲ့နေရာမှာသူကတခြင်းဆိုပြီးတော့စောင်းတီးတယ်သူဆိုတဲ့တခြင်းကဖရာကုံတရားကုံတန်ခါကုံနဲ့ပတ်သက်တဲ့တခြင်းလည်းပါတယ်သူရဲ့ကာမစိတ်အာယုန်တွေနဲ့ပတ်သက်တဲ့တခြင်းလည်းပါတယ်ပေါ့နော်ခုခေတ်လိုပြောရင်အရှိတခြင်းလည်းပါတယ်ပေါ့အဲ့ဒါတွေကိုဆိုပြီးတော့သူတီးတာ သူတီးလို့ပြီးရတဲ့အခါကျတော့မြတ်စွာဘုရားမပြောတော့ဘူး။ပိဿတိခါမင်းတခြင်းနဲ့စောင်းနံကလိုက်လျောပါပေးတယ်။ဒါတိလို့ပေါ့ခံစားရလို့ပေါ့။ဟုတ်ဘူးလား။ခံစားနားလေ။သို့တော်မြတ်စွာဘုရားကဒီတီးသမ်းမအောင်ကွာ။နော်။အင်းဒီ3လေးနဲ့တွင်းထားပြီးတော့ခဏခဏနားတော်မယ်ဆိုတဲ့စိတ်ရှိရဲ့။ရှိပါဗျာ။ရှိဘူး။ အဲ့တော့တွေ့တာမှုတော့မရှိဘူးကောင်းတယ်လို့ကောင်းတယ်လို့တော့သိလိုက်ဟုတ်ကဲ့ဒါမှမဟုတ်ဒီစာအုပ်လေးကြီးတယ်မြတ်စွာဘုရားကအလှအပကိုအတိမတ်ပြုတယ်ဘုရားရှင်အင်ဂျူတီဆိုတဲ့စာအုပ်လေးဆောင်းပါးလေးရေနော်အစေးလေးရေးထားတာရှိတယ်ဘုရားရှင်အင်ဂျူတီမြတ်စွာဘုရားကအနိစ္စဒုက္ခအနတ္တအတုပါဒေခေါ်တယ်ဆိုတော့အလှအပကိုအတိမတ်မပြုဘူးလို့တချို့ကယူဆ ဘုရားဗလာဟာအမြဲတမ်းအဆိုးဘက်ကပဲကြည့်တယ်တချို့ပုဂ္ဂိုလ်တွေကအမြင်ဆောင်မဟုတ်ဘူး
ได้ละเลยมาละมาละอุเบกขีโลขมันได้เนี่ยเอาเปล่าเนาะตะเมียนชุบชะเราบ่หมอกเว้นเนี่ยดุเยขันธ์กูบ่บ่เมียเราบ่เมียอุโลเปล่าเราไม่ติดเลยเราไม่ติดเลยกูโลเปล่าเกเรเกซินะจิรดุขันธ์กูตัววะตะเกติดเลยมาห่มมาห่มเว้นเนี่ยเบิกะเล้งพี่แล้วอนันตฤทธิ์เฉ่ท้าโลไอ้เนี่ยอนันต์ถั่วถาเว้าซะขันธ์กูก็บะรีอนันต์ก็ม้วยมาห่มมาห่มเว้นเนี่ย ရှိကိုပဂတိကိုဝိကတိနဲ့ဖုံးတာလေဟုတ်တယ်မဟုတ်လားလူတွေနေတဲ့ဖုံးနေတာနှုတ်ဆိုတဏှာကြီးပဲရောင်းရမယ်အဲ့တော့လူတွေကကိုယ်နဲ့ကိုအပေါ်ရည်နဲ့ဖုံးပြီးတော့ထားနေကြအစင်တသာနဲ့မလှလောက်အောင်ပြင်ပြီးတော့ဖုံးနေတယ်အဲ့တော့မြတ်စွာဘုရားကပဂတိကိုပြောတာလေ เออเมสสอพยาก็ล่ะเราล่ะเลยอธิมาอยู่ว่าอปริเชยหลุดได้ขอนะบ่โพธะบาลาอปริเชยหลุดได้ที่พยาขึ้นตัวได้คําว่าก้าวน่ะส่วนก้าวเนี่ยอย่างนั้นมันดีเลยขันษาได้ไม่ก้าวน่ะส่วนไม่ก้าวเนี่ยอย่างนั้นทุกข์ยศสอพยามาตรัตตามุส่วนตนามปาร่อมุ่งดีมุส่วนโทละตนละร่อ ဘာလို့မလာတော့ဆိုရင်အပြစ်မဲ့ကအာယုန်တွေရဲ့အနေအထားကိုကောင်းပိုင်ပိုင်နိုင်နိုင်နားလည်သွားပြီလူတွေကနားမလည်ဥစ္စာဘာလို့ဆိုလှည့်စားထားတာကိုခန်းနေရတာလေမိကချယ်ပြီးတော့လှည့်စားထားတယ်ကာလာမျိုးမျိုးနဲ့လှည့်စားထားတယ်အဲ့ဒါကိုအဟုတ်မှန်တာဟုတ်အတုအယောင်အနတ်နေနဲ့လှည့်စားထားတယ်အဲ့ဒါကိုအဟုတ်တယ်ဒါကတဘာဝအစစ်အမှန်ဆိုတာကို ပရိညာတပိုင်းခြားပြီးတော့တည်ပြီးလားဖြစ်ပြီးအပြင်ကတဘာဝတွေကိုပုံနာလည်ထားပြီးအပြင်ကနားလည်ထားရုံနဲ့မကဘူးအတွင်းကလည်းအစ္ဆဒကရှင်းနေပြီတဲ့တွေ့တာပဲလောဘဆိုတာမရှိဘူးမုန်တိမဲ့ဒေါသဆိုတာမရှိဘူးဉာဏ်နဲ့ကိလေသာတွေမရှိဘူးဆိုတော့အတွင်းကလည်းရှင်းအပြင်ကလည်းရိုးစင်းနေပြီးအတွက်ကြောင့်ကြည့်ကောင်းရင်ကောင်းတဲ့လူမြင်မယ်မကောင်းရင်မကောင်းတဲ့လူမြင်မယ်ခံစားနားလည်မှုကတော့ရှိတယ် တို့ရောမြတ်စွာဘုရားရဲ့ခံစားချက်ဒီလောဘမပါဘူးဒေါသမပါဘူးကိလေသာမပါတဲ့ခံစားချက်တွေအဲ့လိုအငြင်းကြမ်းမလို့စဉ်းစားကြည့်ရအောင်နော်လောဘတွေပါလာလို့ရှိရင်ပူလောင်တယ်ဒေါသတွေပါလာလို့ရှိရင်ပူလောင်အဲ့ဒါတွေမပါဘဲနဲ့ရှိကိုရှိတိုင်းသိတဲ့ခံစားချက်နဲ့ခံစားတာဟောမြတ်စွာဘုရားတဏ္ဍာမဘောဓိပင်အောက် အတိဉာဏ်ပေါင်းလိုက်တဲ့အချိန်မှာဒါကတွေကုံသွားတယ်ဒေါသတွေကုံသွားတယ်မောဟတွေကုံသွားတယ်အဲ့ဒီကတော့ဒေါသမောဟတွေကုံသွားနေတာနိဗ္ဗာန်ကိုအာရုံပြုဆိုင်ရောက်သွားတဲ့အချိန်မှာကုံသွားတာဖြစ်လို့နိဗ္ဗာန်ကိုအာရုံပြုလို့ကုံနေလို့ပြောအဲ့ဒီကုံသွားတဲ့အချိန်မှာဒါကိုအာရုံပြုပြီးကုံသွားလို့မြတ်စွာဘုရားမျက်မှောက်ပြုတာကိလေသာနေရောတာကိလေသာချုပ်ငြိမ်းတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုတယ်
ကံကိလေသာတွေကထုတ်လုပ်ထားတဲ့အကျိုးတရားတွေကဒေတာကျမ်းနေသေးတယ်။အဲ့ဒီကျမ်းနေသေးတဲ့အချိန်မှာပြောရတဲ့နိဗ္ဗာန်မျိုးကိုတောက်ဥပါဒိဒေတာနိဗ္ဗာန်လို့ခေါ်တာ။အကျမ်းရင်းဆိုလို့ရှိရင်ခန္ဓာကိုယ်ကြီးရှိနေတဲ့အချိန်မှာကိလေသာတွေကုန်သွားတဲ့ပထမရတဲ့နိဗ္ဗာန်ဒါတောက်ဥပါဒိဒေတာနိဗ္ဗာန်မျိုး။ ခန္ဓာတွေကတော့ရှိနေတယ်ခိလေသာဖြစ်တဲ့နေရာတွေကတော့ကျန်နေတော့မယ်သို့တော့ခိလေသာကမရှိတော့ဘူးဟောတောက်ပါလိဒေတာနေအဲဒီကုံသွားတဲ့ခိလေသာကြီးဘုရားခန္ဓာမှာကုံသာဖြစ်တော့ကြောင့်နိဗ္ဗာန်ကလည်းကိုယ်တွဲမှာရှိတယ်လို့ပြောတာနော်သို့တော့ဒီလိုလဲသွားမယ်ယူနေဦးနိဗ္ဗာန်ကဘယ်ထဲမှာရှိနေတယ်လို့လဲသွားယူနေနေဦး ဒါကြတော့နိဗ္ဗာန်လိုက်ပြီးဘယ်ထဲရှာနေအောင်။ဟောနောက်တစ်ခုကအဲ့ဒါတောင်းပါဠိဒေသနိဗ္ဗာန်။နောက်စားတော့မြတ်စွာဘုရား45ဝါကြာပြီးတဲ့နောက်တက်တော်ရှင်းစင်ရောက်တဲ့အခါကျတော့အဲ့ဒီခုနကကျဉ်းကျဉ်နေတဲ့ကံကိလေသာတွေကထုတ်လုပ်ထားတဲ့ဝိဘက်ကမ္မဇာယုတ်ဆိုရင်ရှုံးနံခန္ဓာကြီးကအဲ့ဒီအချိန်မှာချုပ်ငြိမ့်သွားတယ်။
ချုပ်ငိမ့်သွားတော့နောက်ထပ်အကြောင်းတွေလည်းပြတ်သွားသည်ဖြစ်ကြောင်းနောက်ထပ်ပရိသေရိနဲ့ဆက်တာနာမရှိတော့ဘူးကံရရဲ့အကျဉ်းချံဖြစ်တဲ့ဝိပ္ပစိတ်တွေလည်းချုပ်သွားတယ်စိတ်တွေချုပ်သွားတယ်ကံစားယုတ်တွေအားလုံးချုပ်သွားတယ်နောက်ဆုံးမျက်စောပြားမှာကြာရင်ထာမှာကြာတော့ဆိုဥဒ္ဒဆာယုတ်ကိုကြာတော့အဲ့ဒါလို ကံနဲ့ပတ်သက်တဲ့ဝိပ္ပနာမခန္ဓာကြီးယုတ်ခန္ဓာကြီးကံစားယုတ်ကြီးချုပ်သွားတဲ့အချိန်မှာမြတ်စွာဘုရားမျက်မှောက်ပြုသွားတဲ့နိဗ္ဗာန်ကိုတော့နုပါတိဒေတာနိဗ္ဗာန်လို့ခေါ်တယ်။အဲ့တော့သဗ္ဗပါတိဒေတာနိဗ္ဗာန်ဆိုတာမျက်မှောက်ပွားမှာသိရတာ။ဘဝကိုဆောင်ကျင်းတတ်တဲ့တဏှာပြတ်သွားတာကိုဆိုလိုတယ်တရား။အနုပါတိဒေတာနိဗ္ဗာန်ဆိုတာတံပရာယိကတေရီချမဲ့လို့ဒီလိုပြောအောင်ပါ
ပနသံပရာယိကအနုပါတိဒေသနိဗ္ဗာန်သံပရာယိကဝိပ္ပန္နမခန္ဓာတွေကုန်ချုပ်သွားတဲ့အခါကတ္တရယုတ်တွေကမ္မဇာယုတ်တွေချုပ်သွားတဲ့အခါမှာရတဲ့နိဗ္ဗာန်အဲ့ဒါကြတော့ဘဝကချုပ်သွားပြီလို့ဆိုဘဝလို့ခေါ်တာကဒီကံတွေရဲ့အကျိုးဆက်တွေကံတွေနဲ့အကုန်ပေါင်းပြီးတော့ဘဝလို့ခေါ်ထတာလေကမ္မဘဝဥပပ္ပတိဘဝဘဝလို့ခေါ်ထတာကိုအဲ့တော့အဲ့ဒါတွေချုပ်ငြိမ်းသွားတာဟာဒါနိဗ္ဗာန်ပဲသဥပါရိဒေသနိဗ္ဗာန်အနုပါရိဒေသနိဗ္ဗာန်ဟောနိဗ္ဗာန်နှစ်ခုရှိရှုထောင့်အားဖြင့်ပြောတာနိဗ္ဗာန်နှစ်ခုရှိတယ်ကြတယ်နိဗ္ဗာန်ကိုဘယ်လိုမျက်မှောက်ပြုတာလဲနိဗ္ဗာန်ကိုမျက်မှောက်ပြုပုံပြုတည်းကဘယ်လိုနိဗ္ဗာန်ပြုမျက်မှောက်ပြုလဲဆိုတော့နိဗ္ဗာန်ကိုမျက်မှောက်ပြုခြင်းလို့ရှိရင်မလုပ်အောင်မလဲဆိုတော့တပ္ပဏချင်းစဉ်ချင်းပြီးတော့သွားတဲ့ပုဂ္ဂိုလ်ကတလိုင်းတပ္ပဏချင်းစဉ်ပြီးရင်ဝိပဿနာကိုသွားရမယ်ဝိပဿနာသွားပြီးတော့မှဝိပဿနာကအဆင့်မြင့်သွားပြီဆိုမှဒီလမ်းရောက်မယ်ပြောင်းလို့မရဘူးတဏှာကစကြင်စသို့မဟုတ်ဝိပဿနာကိုတိုက်ရဲစကြင်စနီးနေတယ်ရှိတယ်ပေါ့တဏှာချင်းစဉ်ကိုကျင့်ချင်းပြီးရင်ထိုတဏှာချင်းစဉ်ရဲ့အချိန်ဝါတွေကိုယူပြီးတော့ထိုတဏှာချင်းစဉ်ကရလာတဲ့တဏှာချင်းစဉ်ထဲမှာဖြစ်တဲ့ဇန်တရားထဲမှာပါတဲ့တရားတွေကိုရှုအနိစ္စဒုက္ခအနတ္တရှုအဲ့ဒါဝိပဿနာပဲရှုပြီးတဲ့အခါကျတော့ခုနကအနိစ္စတက်ဒုက္ခအနတ္တဆိုရင်သင်္ခါရအာယုန်ကြီးချုပ်ဆုံးသွားတဲ့အခါကျတော့သင်္ခါရတွေကင်းသွားတယ်ဝိသင်္ခါရဆိုရင်နိဗ္ဗာန်ကိုအာရုံပြုနိဗ္ဗာန်ကိုအာရုံပြုတဲ့အခါကျတော့ဆရာဆရာကိလေသာတွေကိုမက်ကပယ်ရှားပြီးသားဖြစ်သွားအဲ့ဒီလမ်းနဲ့သွားနိဗ္ဗာန်မြတ်မောပြုခြင်းလို့ရှိဒီချက်စဉ်တွေပဲသွားကဲဆိုပါစို့ပုဂ္ဂိုလ်တရားမှာတပ္ပဒါချက်စဉ်ကနေသွားကြည့်တယ်ဘယ်လိုသွားရောဆိုစာရအောင်တနည်းပြောရဲလို့စိတ်ကိုအာယုတစ်ခုနဲ့လေးခြင်းပဲအာယုလေးတစ်ခုနဲ့လေးခြင်းပဲဘုရားတို့သတိနဲ့လေးခြင်းမလားထွက်လေဝင်လေနဲ့လေးခြင်းမလားဘာလဲပဲလေးခြင်းလေးခြင်းကပ္ပဏအာယုတစ်ခုနဲ့စိတ်ကိုလေးခြင်းလိုက်လေးခြင်းလိုက်လို့ရှိရင်ထိုအာယုပေါ်မှာစိတ်ငြိမ်ကြသွားသမာဓိတွေရသွားမယ်ပေါ့အဲ့ဒီလိုသမာဓိတွေကအချိန်ဝါကောင်းသွားလို့ဥစ္စာရသမာဓိဇာနာကတ်သွားတဲ့အချိန်မှဖြစ်စေသို့မဟုတ်ဆံရသွားပြီးတဲ့နောက်မှာဖြစ်စေထိုဆံကနေထပြီးတဲ့အခါထိုဆံထဲမှာပါလာတဲ့ဝိတေတို့ဝိစာရတို့ပိဋိတို့ဒုက္ခတို့ဧကကရာတို့ဤစိတ်ထဲမှာထေပေါ်ရာဖြစ်တဲ့နာတရားတွေရဲ့သဘာဝကိုရှုနာတရားတွေရဲ့သဘာဝကိုရှုတယ်ဆိုတဲ့နေရာမှာဘာကိုရှုရမှာလဲပထမဆုံးဆိုရင်သဘာဝလက္ခဏာကိုအရင်ကြည့်ရမယ်တရားကိုရှုတယ်ဆိုတာသဘာဝလက္ခဏာကနေကြည့်ရမယ်။ဒီမှာပဲပထဝီကိုမြင်တယ်ဆိုတာပထဝီရဲ့သဘာဝလက္ခဏာဘာလို့ဆိုလို့ရှိရင်ထတ္တလက္ခဏာခက်မာတယ်အတုံးခက်ဖြစ်တဲ့သဘောပျော့ခြင်းသဘောမာခြင်းသဘောအဲ့ဒါပထဝီရဲ့လက္ခဏာပဲ။ပူတယ်အေးတယ်ကဒီသောရဲ့သဘောလှုပ်ရှားတယ်တွန်းကန်ရင်ဝါရောရဲ့သဘောဖွဲ့စည်းတယ်ယူစည်းတယ်ဆိုတဲ့သဘောကအာဘောရဲ့သဘောဆိုတော့အဲ့ဒီသဘာဝလက္ခဏာတွေကိုအရင်ကြည့်လို့သဘာဝလက္ခဏာတွေကိုမိတာသင်္ခါရတရားကိုမြင်တယ်လို့
ဆိုင်ရဆိုင်ရတရားကိုသိတယ်လို့ပြောနန္တရားကိုကြည့်မယ်ဆိုရင်ဝိတ္တသည်စိတ်ကိုအာယုံတို့တင်ပေးတဲ့လက္ခဏာရှိတယ်ဝိသရကအာယုံပေါ်မှာလက်လဲပြီးတော့နေတတ်တဲ့သဘာဝရှိတယ်ပိဋိကအာယုံပေါ်မှာနှိမ့်ချိုက်ခြင်းနဲ့နေတဲ့သဘောရှိတယ်ဆိုအဲ့ဒီသဘာဝလက္ခဏာလေးတွေကိုရှုရမယ်အဲ့ဒီရှုလိုက်လို့ရှင်သဘာဝလက္ခဏာကိုရှုလိုက်ခြင်းဒီပင်လေအဲ့ဒီတရားကိုတွေ့ရှိခြင်းပဲဖြစ်တယ်ပေါ့အဲ့ဒါအစင့်မှန်ကိုတွေ့ရှိခြင်းပဲမိမိတဏ္ဍာမှာဖြစ်နေတဲ့တရားတွေအစင့်မှန်ကိုတွေ့ရှိသွားအဲ့လိုတွေ့ရှိသွားတဲ့အခါကျတော့ဒီလိုဖြစ်နေတဲ့သဘာဝတရားတွေရဲ့အကြောင်းတွေကိုစဉ်းရဲစဉ်းစားလိုက်တဲ့အခါဆိုင်ရဆိုင်ရအကြောင်းတရားတွေကိုလည်းပဲတွေ့မြင်လာတယ်အထူးသဖြင့်တော့မျက်မှောက်တွေ့နိုင်တာအနိကဆုံးအကြောင်းလေးတွေကိုတွေ့လာနိုင်တယ်။ဆိုပါလို့သက္ကုဝိညာဉ်စိတ်ကလေးကိုရှုမှတ်တဲ့အချိန်မှာဆိုရင်သဘောသက္ကုဓာရဝိသီမှာဖြစ်တဲ့စိတ်တွေကိုရှုမှတ်လိုက်မယ်ဆိုရင်ရူပါယုံနဲ့သက္ကုပဒါရယုံတို့ဆုံလို့ဓာလေးကဖြစ်လာရတာလို့ဆရာဆရာအကြောင်းလေးတွေပါသိတာ။ဒီရဲ့ပုံထင်ရှားတာပြောမယ်ဆိုလို့ရှင်အာနာပါနဆိုတော့ထက်လီဝင်တွေကနေပြီးတော့ကြည့်လိုက်မယ်ဝိပဿနာရှုနည်းကနဲ့ရှုမယ်ဆိုရင်ထက်လီဝင်တွေကိုသိချအာရုံစိုက်ပြီးတော့လေ့လာကြည့်မယ်ဆိုလို့ရှိရင်ရှုသွင်းလိုက်တဲ့လေရေမှုတ်ထုတ်လိုက်တဲ့လေရေဒီနှစ်ခုရှိတယ်နော်အဲ့ဒီလေကဘယ်နေရာမှာထိသွားလို့ဆိုနာဒီယာလေးတွေမှာထိရှုသွင်းတဲ့နေရာမှာလည်းပဲနာဒီယာလေးမှာထိသွားတယ်မှုတ်ထုတ်လိုက်တဲ့နေရာမှာလည်းပဲစိုက်ထုတ်လိုက်ရင်လည်းနာဒီယာမှာထိသွားအဲ့ဒီထိတဲ့အချိန်လေးမှာကြီးလိုက်လို့ရှိရင်ဘယ်နှစ်ခုလုံးဆိုလို့ရှိရင်အဲ့ဒီလေလေးကတစ်ခုလေထိတဲ့နေရာလေးရတစ်ခုထိမှန်းသိလိုက်တာလေးရတစ်ခုဘယ်နှစ်ခုဖြစ်သွားသုံးခုဖြစ်သွားအနည်းဆုံးသုံးခုရှိတယ်ဆိုတာကိုယ်ကိုယ်ကြံကြံသိဖို့အရင်တော့သိတာဒီလိုသိတာမဟုတ်ဘူးတက်ရှုနေတယ်လို့ပဲလုံးပြောရင်ပြောမယ်ပေါ့နော်ခုကအစိမ့်နဲ့အစိမ့်နဲ့သိတော့တင်္ခါရတရားတွေကိုကြည့်တဲ့အခါကျဟောလေးလေးရဲ့သဘောကလည်းလှုပ်ရှားနေတဲ့သဘောလေးဆိုတာသိတယ်အဲ့ဒီလှုပ်ရှားတာလေးကလာထိလာတဲ့အခါကာယပဒါရကလည်းအဲ့ဒီလှုပ်ရှားမှုဆိုတဲ့ဖုတ္တဗအာယုလေးကိုခံယူတဲ့သဘောလေးသိတာအဲ့ဒီနှစ်ခုစုံပြီးလို့ထိသိစိတ်လေးပေါ်လာတာဆိုတဲ့သိတာတခုနဲ့တခုသဘာဝချင်းတူရဲ့လားအေးမတူတဲ့သဘာဝလေးသုံးခုဖြစ်ခိုက်ဖြစ်ခိုက်ကလေးတွေမှာမြင်လာပြီဆိုလို့ရှိရင်ဩဝါယောဒဆိုတာဝါယောဖုဒ္ဓဘာယုံပဲအဲ့ဒီဝါယောဖုဒ္ဓဘာယုံကကာယပဒါရဆိုတဲ့နာမည်ရားလေးကိုလာထိလို့ထိတိစိတ်ဆိုတာဖြစ်ရတာလို့ဆိုတော့ထိတိစိတ်ကလေးကအကျိုးတရားဝါယောဖုဒ္ဓဘာယုံနဲ့ကာယပဒါရလေးကအကြောင်းတရားလို့ဟောအကြောင်းနဲ့အကျိုးဝါသိတာအဲ့ဒီလိုဝါယောလေးကယုတ်တရားဝါယောလေးရဲ့ဖြစ်ရဖြစ်တဲ့နာလေးရားလေးကနန္တရားအဲ့ဒီနှစ်ခုပေါင်းစပ်လို့သိလာတဲ့အတိလေးရဲ့ထိမှန်းသိတဲ့အတိလေးကနန္တရားဆိုဟောခွဲလိုက်လို့ရှိရင်ယုတ်နဲ့နန္တရားဆိုပြီးတော့ပွဲတော့အရင်တော့လို့ငါလို့ပြောတာမဟုတ်တော့ငါတို့ပြောတာမဟုတ်ရှူတဲ့လေလေးရဲ့နာရီရလေးရဲ့သူ့နာမည်နဲ့သူဖြစ်သွားတယ်ငါတို့လုံးဝပြောတော့အဲ့ကြနော်သူ့သဘာဝတရားလေးတွေသူ့ရဲ့သဘာဝလက္ခဏာလေးတွေကိုတွေ့တော့တွေ့တော့ပြီးတဲ့အခါကျတော့ခုနကဆာယဆာယအကြောင်းတရားလေးတွေကိုမြင်သွားတယ်မြင်ပုံမြင်ဤဟုတာအချင်းချင်းပြောပြတာတခြားမှလည်းပဲဒီလိုမြင်ရမယ်ဆိုတာကိုပြောတာနော်အဲ့ဒီမှာနာမရူပပရိစ္ဆေကဉာဏ်ဆိုတာအဲ့ဒါပြောတာအော်ဒါကယုတ်သဘောတရားဒါကနံသဘောတရားလို့ကွဲကွဲပြားပြားသိသွားဘယ်လိုကြောင့်ယုတ်ဘယ်လိုကြောင့်နံလို့ခေါ်တော့ဆိုထိတဲ့နေလေးရတယ်သူငါနှကောင်းထိတာပါလားလို့ထိတဲ့နေလေးရမသိဘူးနှကောင်းကလည်းနေလေးကငါထိသွားတယ်ဆိုတာမသိဘူးသိတာကစိတ်ကသိတယ်လားအဲ့ဒီလေမသိတတ်တာကယုတ်သိတာကနံဆိုဟောကွဲသွားဘူးလားအေးအဲ့ဒီလိုကွဲသွားလို့ရှိရင်အနာလူတွေပဲကျန်တာတွေလည်းဒီကွယ်ဖို့လို့လေပေါ့အဲဒီလိုယုံနေတဲ့လည်းကွယ်သွားရင်နဝရူပပရိစ္ဆေဒဉာဏ်နဝရူပပရိစ္ဆေဒဉာဏ်ရပြီးတော့ခန္ဓာအကြောင်းတရားကိုမှထည့်သွင်းပြီးတော့စဉ်းစားနိုင်လာလို့ရှိရင်ဉာဏ်လာလို့ရှိရင်ပစ္စယပရိက္ခာဉာဏ်ပစ္စယပရိက္ခာဉာဏ်မြင်လိုက်တာနဲ့တည်းနဲ့ကင်ခာဝိတ္တနာဝိတ္တုတိတန်တရားတွေကင်းစင်သွားတယ်ဆိုတာဖြစ်တယ်
ဘယ်လိုတန်တရားတွေတော့ဆိုရင်ငါဖြစ်ဥမ္မာလားဆိုတာလည်းမရှိတော့မဖြစ်တော့ဘူးလားလို့လည်းပြောစရာမရှိဘူးဘာလို့လဲဒီအကြောင်းဒါရှိဒါဖြစ်နေလို့ဒါဖြစ်နေတာဆိုတာမြင်သွားပြီလေလေးကနာတိယထိလို့ထိသည့်စိတ်လေးပေါ်နေတာဆိုတာမြင်သွားပြီတဲ့ကြောင့်ငါဖြစ်ဥမ္မာလားမဖြစ်တော့ဘူးလားလို့မေးစရာအကြောင်းရှိတော့ဘူးလေလေးကနာတိယထိရင်ထိသည့်ပေါ်မှာပဲဟုတ်ကဲ့ဒါရှိလို့ဒါရှိနေတယ်ဆိုတာကိုထင်ထင်ရှားရှားကြီးသိသွားဒါရှိလို့ဒါရှိတယ်ဆိုတာဒီအကြောင်းရှိလို့ဒီအကျိုးရှိတယ်ကိုပြောတာနော်အဲ့လိုမြင်သွားလို့ရှင်ဒါပိဿပိဿညာမြင်ပုံလေးပေါ့အဲ့ဒီကနေတဆင့်တက်သွားတဲ့အခါတိနေတဲ့ဒီသဘာဝတရားလေးတွေကိုပဲဆက်လက်ပြီးတော့အတိညာနဲ့ပွတ်တိုက်ပြီးအာယုံကိုစိတ်နဲ့ဆက်ပြီးတော့လေ့ကျင့်လိုက်တဲ့အခါကျတော့သူကမမြဲတဲ့သဘောလေးတွေပါမြင်လာထိလိုက်တဲ့အခိုက်ကလေးနဲ့ထိလိုက်ပြီးတဲ့မှာတိလိုက်တဲ့အခိုက်ကလေးတိလိုက်တဲ့အခိုက်ကလေးပြီးရင်ပျောက်သွားတယ်။နောက်ထပ်ကံထိလိုက်တဲ့အခိုက်ကလေးပေါ်တဲ့ကံတိလိုက်တဲ့အခိုက်ကလေးပေါ်လာပြန်တယ်။ပေါ်လာပြီးရင်ပျောက်သွားပြန်တယ်။ထွက်တဲ့ကတည်းကထိတယ်တိလိုက်တယ်ပျောက်သွားပြန်ပြီးဝင်တဲ့ကတည်းကထိတယ်တိလိုက်တယ်ပျောက်သွားပြန်ပြီးဇုံတွဲဇုံတွဲပြက်ပြက်သွားတာလေးပဲမြင်လာလို့ရှိရင်ဒါမမြဲတဲ့အနိစ္စသဘောတရားဆိုတာမြင်လာပေါ့။အဲ့ဒါကိုအတိညာနဲ့ဆက်လက်ပြီးတော့အတိညာနဲ့တမာတိဆွမ်းအားတွေနဲ့တတိဆွမ်းအားတွေနဲ့ဆက်လက်ပြီးလုံးလုံးတဲ့အခါကျတော့ကုရိယဗျာညာဖြစ်ပြမှုဆိုတာတွေကိုမြင်လာတခြားတဲ့ခန္ဓာတွေလည်းအဲ့လိုမြင်လာဖြစ်ပြမြင်လာပြီဖြစ်ပြမြင်လာတဲ့အခါနောက်ဆုံးဆက်ပြီးရှုတဲ့အခါကျတော့နောက်ဆုံးကျတော့ဖြစ်တာကိုတော့မှမကြည့်တော့ဘူးပြတ်သွားတာတွေကြီးပဲလှင်မြန်းလာတဲ့အခါကျတော့အပြည့်ကြီးပဲမြင်လာသင်္ခါရတရားတွေကပြက်တာလေးကြီးပဲဆိုတော့မဖြစ်တာဘူးကြောက်စရာကောင်းတယ်လို့စိတ်ထဲမှာဖြစ်လာအမြဲတမ်းကြီးအရှိန်အဟုန်နဲ့ပြက်နေတာတွေမြင်တော့ကြောက်စရာကောင်းတယ်လို့ဖြစ်လာတယ်ကြောက်စရာကောင်းလို့ဖြစ်တာဒီအတွက်ကြောင့်သင်္ခါရတရားတွေပုံမှာစိတ်ပြက်လာတယ်စိတ်ပြက်လာတော့ဒီသင်္ခါရတရားတွေကလွတ်ချင်လာတယ်လွတ်ချင်လာတော့လွတ်ရလို့ကြောင်းလမ်းစားလိုက်ရှာပဲလမ်းစားရှာပြီးတဲ့အခါကျတော့အော်သင်္ခါရတရားတွေပုံမှာအရင်တော့ကစိတ်ပြက်နေရလို့ဒီချစ်ခင်ခဲ့တာတွေလို့စိတ်ပြက်တာတွေလို့ဒါတွေကနေလွတ်သွားပြီးတော့သူ့ရဲ့သဘာဝတက်တက်ကလေးကိုရှုနိုင်တဲ့အတိညာမျိုးတော့ပေါ်လာတာအဲ့ဒီပေါ်လာတာကျတော့သင်္ခါရုပ္ပခဏညာလို့ခေါ်တယ်အတိညာရင်းသွားပြီဆိုလို့ရှိရင်ကြောက်စရာကောင်းတယ်လို့လည်းမတွေးတော့ဘူးဘုန်းစရာကောင်းတယ်လို့လည်းမတွေးတော့ဘူးနှစ်သက်စရာကောင်းတယ်လို့လည်းမတွေးတော့ဘူးဟောဒါသူ့သဘာဝပဲလို့သဘာဝအရှိကိုသိနေတဲ့အဆင့်ရောက်သွားရင်သင်္ခါရဥပ္ပခဏညာလို့ခေါ်တယ်နော်သင်္ခါရုပ္ပခဏညာတဲ့အဲ့ဒီသင်္ခါရုပ္ပခဏညာရင့်တန်လာပြီဆိုလို့ရှင်အဲ့ဒီသင်္ခါရုပ္ပခဏညာရင့်တန်လာလို့ရှင်သင်္ခါရအာယုန်လေးပေါ်မှာသူကသဘာဝတရားတွေဖြစ်မှုပြည့်မှုလေးတွေနဲ့တွားနေတာသင်္ခါရုပ္ပခဏညာကလည်းအဲ့ဒါသို့တော်သူကစိတ်အေးနဲ့အေးထားပြီးတော့တွားနိုင်လာတွားနိုင်လာလို့ဆက်လက်ပြီးတော့လေ့ကျင့်တဲ့အခါသူအတိညာသိရင်းချက်လာတဲ့အခါကျတော့ထိုသင်္ခါရတရားတွေရဲ့ချုပ်ငြိမ်းရာဖြစ်တဲ့အသင်္ခတဆိုရဲနိဗ္ဗာန်ဘက်ကိုသူကကူးလာတော့အဲ့ဒီမှာဘာဖြစ်လာတော့ဆိုနောက်ဆုံးအချိန်ဒီမှာဘာဖြစ်လာလဲသင်္ခါရုပ္ပခဏဉာဏ်ရင်းတန်လာပြီဆိုရင်နောက်ဆုံးဝိပဿနာဉာဏ်ကဘာလာတော့ဆိုရင်ပရိကမ္မဆိုတာပေါ်လာပြုပြင်ပြင်ဆင်မှုပြီးတော့မှဥပ္ပစာရဆိုတာပေါ်လာတယ်အနိကလေးဒါနောက်ပြီးတော့အနုလောမဆိုတာလက်ရောတော့ဖြစ်တဲ့ဉာဏ်ပေါ်လာတယ်အဲ့ဒီပရိက္ခာဥပ္ပဇာအနုလုံဆိုတဲ့ဒီဉာဏ်သုံးမျိုးကလည်းပဲသင်္ခါရအာယုန်တွေပေါ်မှာပဲသူကအာယုန်တွေနမိတ်တွေနဲ့ပဲသူကမြဲနေသေးတယ်။ခုတည်းကဆိုတဲ့စိတ်ကလေးပေါ်လာလိုက်တာနဲ့တည်းနဲ့အဲ့ဒီသင်္ခါရအာယုန်တွေကိုလွတ်လိုက်။သင်္ခါရအာယုန်တွေလွတ်သွားပြီးတော့သင်္ခါရမရှိတဲ့အာယုန်တစ်ခုကိုသွားမြင်လာ။ပြုမြင်ရတဲ့သဘာဝတရားတွေနဲ့အမြဲတမ်းနေလာပြီးအဲ့ပြုမြင်ရတဲ့သဘာဝတရားတွေပျောက်ကွယ်သွားတဲ့အဆင့်ကိုသူကမြင်လာ။ရင်လာပြီးတော့ဟိုဘက်လည်းရောင်းလိုက်ရောဘာဖြစ်သွားတော့ဆိုခုထရဘူးရဲ့နောက်မှာပေါ်လာတာ message ကလေးအဲ့ဒီပေါ်လာတဲ့ message ကလေးကနိဗ္ဗာန်အာယုန်နဲ့အတူပေါ်လာတာနိဗ္ဗာန်ကိုအာယုန်ပြီးပြီးပေါ်လာတာဥပမာပဲတဲ့ဝိတ္တိဘက်မှာကြားထားတဲ့ဥပမာလေးတစ်ခုပါရေမြောင်းလေးတစ်ခုကိုခိုးဘက်ကိုခုံကူးခြင်းနဲ့တူတာဒီဘက်ကမှရှိတဲ့တစ်ပင်ပေါ်ကျိုးလေးချီထားတစ်ကိုင်းကိုကျိုးလေးနဲ့ချီပြီးတော့အဲကျိုးလေးကိုတွဲလောင်းပို့ပြီးတော့ဒီဘက်ကနေပြီးတော့အရှိန်ယူပြီးတော့ဟိုဘက်ကိုခေါင်းရ
ျိုးဆွဲပြီးတော့ဟိုဘက်ကန်းကိုခေါ်ဟိုဘက်ကန်းနဲ့ခြေချမိရောကျိုးကင်ထားသေးလားလွတ်လိုက်တာလားကင်ထားရဲ့ဒီဘက်ပြန်ရောက်လာမှာပေါ့နော်အဲ့ဒါလိုပဲဝိပဿနာဉာဏ်ကကျိုးကင်ထားပြီးတော့ဟိုဘက်ခုံမှုကျိုးစားတယ်ဆိုတော့သင်္ခါရုပ္ပကဉာဏ်အဆင့်ရောက်တဲ့အခါမှာခဏကအလူလောဘဉာဏ်တွေကဝိပဿနာဉာဏ်အဆင့်ဆင့်နဲ့ကျိုးကြီးကိုကင်ထားတယ်ဆိုတော့သင်္ခါရအာယုံပေါ်မှာပဲအာယုံကတလျှောက်လုံးသင်္ခါရအာယုံနဲ့ပဲနေလာတဲ့စိတ်မှာဟိုဘက်ကိုခုံကူးခြင်းပြီးဟုတ်ကဲ့ကိုမြင်နေပြီခုံကူးခြင်းပြီးဆိုတဲ့အခါအဲ့ဒီကျိုးစားကိုဆွဲပြီးတော့တွဲလဲခုံပြီးခုံကူးလိုက်တာဟိုဘက်ကမ်းပေါ်မှာခြေတော်လေးချပြီးတော့ကျိုးကိုလွှတ်လိုက်တယ်ကျိုးကိုလွှတ်လိုက်တယ်ဆိုတာသင်္ခါရအာယုံကိုစိတ်ကမတွေ့တော့ဘူးလွှတ်လိုက်တယ်သင်္ခါရအာယုံမဟုတ်တော့ဘူးသင်္ခါရမရှိတဲ့အာယုံအဲ့ဒီအာယုံကဘာရောဆိုနိဗ္ဗာန်ပဲဒီလိုဆိုတော့အကယ်၍သာသင်္ခါရအာယုံပေါ်မှာဆက်ပြီးတော့မြဲနေမယ်ဆိုလို့ရှိရင်ထူကြီးလကောင်းထူကြီးလကောင်းဆိုတဲ့အတိုင်းပဲနေမှာပဲเนาะဒီဘက်ပဲဆက်ရှင်နေမှာသင်္ခါရအာယုံကိုလွတ်လိုက်ဒါကြောင့်သင်္ခါရအာယုံတွေကိုချုပ်ငိမ့်သွားတာသင်္ခါရတွေမရှိတဲ့အာယုံသင်္ခါရကင်းတဲ့အာယုံသင်္ခါရတွေစိတ်တုံးသွားတဲ့အာယုံကိုအာယုံပြုတ်ပြီးတော့သောတပတ္တိမဲစိတ်လေးပေါ်လိုက်တဲ့ကြိုင်နဲ့ဟောတန်လျာနဲ့အမြင်မှားဖို့ဆိုရင်ဒိဋ္ဌိနဲ့ဝိသိကိစ္စကွာသွားတယ်ကျန်တဲ့ကိလေသာတွေလည်းအားနည်းသွားအဲ့ဒီအနေဝိပဿနာဉာဏ်ကိုတိုးမြင့်လိုက်တဲ့အခါကျတော့တဂရဂါမိမဲ့ဆိုတာပေါ်လာတယ်နောက်တစ်ခါတိုးမြင့်ပြီးတော့ထပ်ချင်းလိုက်တဲ့အခါကျင့်တာဒီတိုင်းပဲဒီလမ်းစဉ်ကပဲထပ်မြင့်တာဒီပါဒီသေးထပ်ထပ်မြင့်တာတစ်ခါနဲ့တစ်ခါမတူဘူးတစ်ချိန်နဲ့တစ်ချိန်မတူဘူး physical exercise လုပ်တယ်လို့ပဲမဲတဲ့ exercise ကတစ်ချိန်နဲ့တစ်ချိန်မတူဘူးတိုးမြင့်လာတော့အရင်သေးမြင့်လာတဲ့အခါကျတော့အနာဂါမိမဲ့ပေါ်လာမဲ့အချိန်ပိုင်းဝိပဿနာရောက်တဲ့အခါကျတော့ကာမရာဂလိုဖြာပါရလိုဆိုတာဒီလုံးဝရှင်းသွားနိဗ္ဗာန်ကိုမြင်လိုက်နောက်တတိယစတုထအချိန်ဝိပဿနာဉာဏ်တိုးမြင့်ပြီးတော့ကျင့်တဲ့ကျုပ်ကိုအားထုတ်လိုက်တဲ့အခါကျတော့အဆင့်အမြင့်ဆုံးဖြစ်တဲ့ message ဆိုတာ random message ဆိုတာပေါ်လာပြီးကိလေသာတွေအားလုံးကုန်သွားတယ်အဲ့ဒီအချိန်မှာအဲ့ဒီနိဗ္ဗာန်ဟာကြည်မဲ့၄ချိန်နဲ့ရှင်းပြရတယ်လို့ဒီလိုဆုံးလို့ပဲပေါ့။ပဲလေးချိန်နဲ့ရှင်းပြလိုက်တယ်။ရှင်းပြလိုက်တော့ကမ်းပေါ်ရောက်ရောက်ချင်းလေးမှာလူကယုတ်တိရတော့ငြိမ်ငြိမ်ရတ်တော့ရရလား။ခုံပြီးလိုက်တဲ့အချိန်မှာကမ်းပေါ်ရောက်ရင်နည်းနည်းတော့ငြိမ်ထိုးသွားမှာပေါ့။ခန္ဓာကိုယ်ကငြိမ်ထိုးသွားပြီးတော့နှာခေါင်းကိုထိမ့်နိုင်သွားတဲ့အချိန်ဟောပိုစိတ်ဖြစ်သွားတဲ့အချိန်ရောက်မှာ။အဲ့လိုနိဗ္ဗာန်ဆိုတဲ့တစ်ဖက်ကမ်းပေါ်မှာတည်သွားတယ်လို့ဒီလိုဆုံးတာအဲ့တော့သူကအဲ့ဒီကံပေါ်ဒီငါဘယ်လိုကူးခဲ့တာဆိုတာရောသူမသိဘူးလားအဲ့ဒါသိတယ်လို့ပဲသောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်ကငါဘယ်လိုနည်းနဲ့ဒီဘက်ကိုရောက်လာတယ်ဆိုတာသိတာပေါ့သောတာပန်ဖြစ်ရင်သောတာပန်ကိုယ့်ဘဝကိုသိတာပေါ့ဒီလိုကူးလာတယ်ဆိုတာသိတယ်တဂရဂါမြင့်တဲ့တဂရကိုယ့်ဘဝကိုသိတယ်အနာဂါမြင့်တဲ့အနာဂါကိုယ့်ဘဝကိုသိတယ်ဒီလိုကူးလာတယ်ဆိုတာသိတယ်အဲ့တော့ဒါနိဗ္ဗာန်ကိုဘယ်လိုမျက်မှောက်ပြုရလဲဆိုတော့အတ္တန္တရံကိုစာပေကျမ်းကမှရေးထားတဲ့ပုံစံကိုပြောပြတာနော်ကိုယ်တိုင်သိဖို့ကြတော့ကိုယ်တိုင်ကျင့်မှဒီလမ်းစဉ်တိုင်းဒါရောက်မှုတဲ့ပုံစံတွေကပြောထားတဲ့မြတ်စွာဘုရားဟောထားတဲ့တရားတော်အတိုင်းသင်္ဘုဒ္ဓပါဠိတော်မှာလည်းမြတ်စွာဘုရားဆံတရားကနေပြီးတော့ဆိုပါတော့သတ္တရာအထုတ်လို့ပထမဇာရတယ်ပထမဇာကထပြီးပထမဇာနဲ့ပါတဲ့ဝိတ္တဝိสารစတဲ့တရားတွေကိုရှုမှတ်ရင်ထိုးမမြဲတဲ့သဘောတွေကိုမြင်ပြီးနောက်ဆုံးမှမမြဲတဲ့သဘောတွေမြင်လို့အရှင်ရလာတဲ့အခါကျတော့အစဉ်ထာဝရအင်းငိမ့်တဲ့နိဗ္ဗာန်ဓာတ်ကိုတွေ့သွားတယ်တွေ့သွားတဲ့အချိန်မှာမမြဲတဲ့သဘောတွေဆိုတာကိုမကြည့်တော့ဘူးလွတ်လိုက်ပြီခုနကကျိုးစားကိုလွတ်လိုက်တယ်လို့ပဲနော်သင်္ခါရအာယုန်တွေကိုလွတ်လိုက်အနိစ္စဒုက္ခအနတ္တဆိုတဲ့ဒီအာယုတွေကိုထွက်လိုက်ပြီးတော့နိဗ္ဗာန်ဆိုတဲ့အာယုကိုမျက်မှောက်ပြုလိုက်တယ်ပြုလိုက်နိုင်တယ်အဲ့ဒါဟာနိဗ္ဗာန်ကိုမျက်မှောက်ပြုတယ်ဆိုတာအဲ့ဒါလိုနိဗ္ဗာန်ကိုမျက်မှောက်ပြုတာတခြားနည်းနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုလို့မရဘူးတဲ့မဉ္ဇဉ်ပုံဉ္ဇဉ်နဲ့ပဲနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်ဒါကြောင့်ဘုရားဘာသာဝင်သူတော်စင်တို့အလွန်လိုလားတဲ့နိဗ္ဗာန်ချမ်းသာဆိုတာအဲ့ဒီလိုနည်းနဲ့မျက်မှောက်ပြုလိုက်လို့ရသွားတဲ့နိဗ္ဗာန်ချမ်းသာမှာနိဗ္ဗာန်ချမ်းသာကိုအပြည့်အဝမျက်မှောက်ပြုပြီးအရဟံမေရထုံနဲ့မျက်မှောက်ပြုနိုင်လို့ရှိရင်က
ဘုဒ္ဓနာမှာဖြစ်တဲ့စိတ်ထဲမှာဖြစ်နိုင်တဲ့စိတ်ရဲ့အကူပင်အကြောင်းအရာဖြစ်တဲ့ကိလေသာတွေဆိုတာလောကမရှိတော့ကိလေသာမရှိသည့်အတွက်ကြောင့်နောက်ထပ်ကုသရာမရှိတော့အတွင်းကရှင်းသွားပြီအပြင်ကအရာတွေကိုလည်းအကုန်ရှင်းရှင်းကြီးမြင်နေပြီမြင်နေသည့်အတွက်ကြောင့်အတွင်းရှင်းနေသည့်အတွက်ကြောင့်လောဘဒေါသမောဟဆိုတဲ့အပူတွေမလာဘူးထာဝရငြိမ်းချမ်းသွားပြီအဲ့တော့ငြိမ်းချမ်းသွားပြီဆိုရင်လောကတရားတွေနဲ့ဘယ်လိုထိထိတုံ့လုံးတော့မှာမဟုတ်ဘူးအတောကံဘုဒ္ဓတလောကဓမ္မိစိတ်တန်ယတနာကမတိအတွင်းစိတ်ဟာတုံ့လုံးမှုမရှိတော့အတွင်းစိတ်ကတုံ့လုံးနေတာဘယ်လိုကြောင့်တုံ့လုံးတာလို့ဆိုလောဘဒေါသမောဟကြောင့်တုံ့လုံးတာနော်လောဘဒေါသမောဟမရှိသည့်အတွက်ကြောင့်တုံ့လုံးမှုမရှိဘူးမရှိသေးတဲ့ကြောင့်အတော်ကဆိုရင်လည်းပူပန်တယ်လို့ဆိုတော့မရှိတော့ဝိရဇာစိတ်ထဲမှာအငြိအကျေးတွေဆိုတာမရှိတော့ခေမစိတ်ဟာတကယ်ကိုငြိမ်းချမ်းသွားတယ်အတော်ကဝိရဇာခေမအေတံမင်္ဂလာဘုံမှာဒါမှတကယ်မင်္ဂလာအစ်ဖြစ်သွားပြီလို့သူပြောတာနော်နောက်ဆုံးမှာမင်္ဂလာမှာနိဗ္ဗာန်သစ္စာကိရိယာစအေတံမင်္ဂလာဘုံမှာနိဗ္ဗာန်ကိုမျက်မှောက်ပြုပဲလို့ဆိုတာအဲ့ဒီနိဗ္ဗာန်ကိုမျက်မှောက်ပြုလိုက်ပြီဆိုလို့ရှိရင်ကိလေသာအပူတွေအကုန်လုံးငြိမ့်သွားပြီးတော့ခန္ဓာကိုယ်မှာသာဝရငြိမ်းချမ်းတဲ့အေးချမ်းတဲ့နိဗ္ဗာန်ဆိုတဲ့ချမ်းသာဒုက္ခကိုတွေ့ရှိခံစားရမှာဖြစ်တယ်။အဲ့ဒီနိဗ္ဗာန်ဆိုတဲ့ချမ်းသာချမ်းသာလို့ပြောပြမယ်လို့ကာမဂုဏ်အာယုန်တွေခံစားရတဲ့ချမ်းသာမျိုးနဲ့မတူဘူးလေ။ကာမဂုဏ်အာယုန်ချမ်းသာခံစားရတဲ့ခံစားမှုကတည်ငြိမ်မှုမရှိဘူးလေ။အဲ့တော့အနုပါတိဒေတာနိဗ္ဗာန်လို့ဆိုတဲ့အခါကျတော့ခန္ဓာယုံနံခန္ဓာတွေဘာမှမရှိတော့ရင်ငြိမ့်သွားတယ်အငြိမ့်တတ်အဲ့ဒီနိဗ္ဗာန်ချမ်းသာတယ်ဆိုတာခံစားမှုမရှိလို့ချမ်းသာတာတဲ့နော်တခါတော့ရှင်သာရိပုတ္တရာတရားဟောတယ်ငါရှင်တို့နိဗ္ဗာန်ဆိုတာအနွန်ချမ်းသာတယ်အနွန်ချမ်းသာတယ်နဲ့ပြောတဲ့အခါကျတော့ဥရာယိမထေရကအရှင်ဘုရားနိဗ္ဗာန်မှာခံစားမှုဝေဒနာမရှိဘူးမဟုတ်လားတဲ့ဘယ်လိုလုပ်ချမ်းသာမှာတော့သူကဝေဒနာနဲ့ခံစားရဘူးသာချမ်းသာလို့သိတာကိုအဲဒါရှင်သာရိပုတ္တရာပြန်ဖြေတဲ့စကားလေးကအေးအဲ့ဒီဝေဒနာမရှိတာဒီပင်လဲချမ်းသာတာပေါ့ချမ်းသာတယ်ဆိုတာအဲ့ဒါမရှိတာကချမ်းသာတာအဲကြောင့်မလို့တရားချင်းခင်သူတို့ရှင်ပြိတ္တတို့ဒီနိဗ္ဗာန်ရဲ့ခွန်ကြီးတွေနိဗ္ဗာန်ရဲ့အနေထားတွေကိုမှန်းဆပြီးတော့ပထမအနုမောဓလို့ခေါ်တယ်သာဝေမာနာတဲ့အနုဘောဓလို့ဆိုတဲ့မှန်းဆပြီးတော့ဒီရဲ့အတိညာအဲ့ဒီအနုဘောဓညာကနေပြီးတော့နောက်ပฏิဝေဒဆိုရင်ကိုယ်တိုင်ထိုးသွင်းပြီးတော့သိနိုင်တဲ့အတိညာမျိုးရအောင်ကိုယ်စီကိုယ်မှအကျင့်ကြံကြိုးကိုအားထုတ်နိုင်ကြပါစေကုန်သတည်းကဲမေတ္တာပို့ရအောင်တန်တဝါများစွာရေရန်กว่าခန္ဓာကြပါစေတတ္တဝါများစွာရေရန်กว่าခန္ဓာကြပါစေမေတ္တာရေခြင်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေခြင်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှင်ချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်ရှင်ချမ်းသာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေပုံလန္တဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမာမနောတရာတိတဝေတံပဝါယံတုသူကန္တကာမေတ္တာပုံနေတုသင်္ကမာစုပေါင်းဘုအမေတ္တာတဟုယောင်ယူပါဝင်းငွေလာမင်းနှင့်ယောင်ခြင်းရှေယုံပေါင်းဆောင်ရခြင်းကြောင့်တဝေတံကျွမေဥသုံးလုံးသုံးများစွာသတ္တဝါတို့၏မနောတရာတိမြင့်မြတ်ဖြူစဉ်အေးကြည်လင်သည့်ရေစဉ်ပြည်တင်းစိတ်နှလုံးဤဟူသောရိပ်အံ့ကြီးအတွင်း၌ဒုက္ခပင်ကစားစင်ထာဝရဤမြတ်ကြည်သာတာယာပွင့်လန်းချမ်းသာဒုက္ခဒီဟူသောကုမုဒ္ဒရာဇာဘန်တို့သည်ဘုံလန္တဝန္တာရွှေမြူးဝုံမုံနူလျက်ကြည်နူးဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍
သူကန္တကလေအောင်လေးတဲ့ရောရှက်တင်းပြန်ပီတိတိဟူသောယဏတို့သည်ဘဝယန္တုကောင်းစွာမဲ့သွေးခြိုင်လိုက်၍နေကြပါစေကုန်သတည်း